ကလေးတွေအားလုံးပဲမင်္ဂလာပါအဲ့တော့တို့တတိယမြောက်နေ့စူပေါင်းတရားထိုင်ပွဲမှာပြန်ပြီးတော့ဆုံတွေ့ကြပြန်ပြီနော်အဲ့တော့တို့တန်တရားအဆက်ဆက်ကနေပြီးတော့ဆုံခဲ့တဲ့ပုံကိုယ်တွေမလို့တာဒီလိုနေမှာဒီလိုအချိန်မှာဒီလိုနေရာမှာတို့တွေလာဆုံကြအလကားဆုံတာမဟုတ်ဘူးနော်အဲ့တော့တည်တဲ့အတိုင်းပဲတန်တရားကြီးကမရက်နိုင်ဘူးသွားလာနေတာအဲ့တော့တန်တရားကြီးကလည်းဒုက္ခကြီးပဲဒုက္ခဆိုတာတော့မင်းတို့သိတဲ့အတိုင်းပဲအခုဒုက္ခတွေခံစားနေလူသွားခြင်းနဲ့သွားလို့မရခြင်းနဲ့စားလို့မရဒုက္ခတွေနော်အဲ့ဒါကဆိုးဘေးဆိုးကြီးတွေနဲ့ကြုံရတယ်အဲ့ဒါမင်းတို့ပုရိသန်ဘုရားနဲ့ဒါဒီတန်မြန်မှာလဲနေမှာဆိုရင်ဒီဩနာသေးဘေးနဲ့လည်းအချင်းချင်းရင်ဆိုင်အောင်မယ်ဩနာသေးဘေးအဲ့ဒါဩလာမယ်ဩလာရင်သိတဲ့အတိုင်းပဲအကုန်လုံးယိုယွင်းလာပြီတခါခန္ဓာကိုယ်ကနာကျင်ကြိုက်ခဲလာအောင်မယ်ယောဂတွေများလာအောင်မယ်40ကျော်50ရောက်လာနေကုရတော့မယ်ဆေးတွေဆေးဘိုးတွေရှားအောင်မယ်နော်စားဖို့တောက်ဖို့အပြင်ကိုလုံစရာတွေရှိသေးတယ်အဲ့ဒါတခါသေရတော့မယ်နော်မသေးခင်စကြမှာခံအောင်မယ်တော်တော်လေးကိုအဲ့ဒါတော်တော်ကိုဒီဇလံဝေအောင်တော်တော်ခံအောင်မယ်အဲ့ဒါဩနာသေးပြီတခါဒီကြားထဲမှာလောကရန်ကြီးနေနဲ့လောကရန်၈ပါးနဲ့အဆိုးလောကရန်ကြီးအကောင်းလောကရန်ကြီးတွေ့ရအောင်မယ်အဲ့ဒါအဆိုးလောကရန်နဲ့တွေ့ရအောင်ငိုကဝမ်းနဲ့ပူဆွေးရအကောင့်လောကရန်နဲ့တွေ့ပြန်တော့လေပျော်ကြပါကြစိတ်တရားလဲနေအဲ့မှာအကောင့်လောကရန်နဲ့တွေ့တခါကကြီးဘေးဆိုးကြီးကဆိုးဘေးဆိုးကြီးတွေလည်းတွေ့အောင်ပါပဲမင်းတို့ကဘာတမိုင်းကြီးဖတ်ကြည့်လိုက်ပလိယောဂါတွေဖြစ်ခဲ့လူလူတွေသိနေတန်းနဲ့ချီသေးရနော်ပလိယောဂါတွေဖြစ်ခဲ့နောက်ခါအဆိုးယောဂါတူဘာကလိုးစစ်နောက်ခါငှက်ဖျားယောဂါအကောင်လို့အနှံ့နေဖြစ်အမျိုးမျိုးတခါဘာယောဂညာအီဘိုလာယောဂဘာယောဂလာပြန်ပြီစာယောဂအဲ့တော့ဝတ်တုတ်ကိုးကျက်တုတ်ကိုးအမျိုးမျိုးလာဘေးဘေးဆိုးကြီးပါဘေးဆိုးကြီးလာမျိုးမျိုးဒုက္ခတွေပေးအဲ့ဒါအခုရဲ့မင်းတို့ကဆိုးဘေးဆိုးကြီးနဲ့ရင်ရင်ဆန်းပြီဘယ်တော့ပြီးမှလည်းမသိဘူးနော်အဲ့ဒါဒီအဲ့တော့တန်တရားမှာရှိနေသေးဒါတွေထပ်တွေ့နေလာနေမှာဒုက္ခတွေအဲ့တော့ဒီတန်တရားကြီးအနေနဲ့ဘယ်လိုသွားမလဲဘယ်လိုလွတ်မလဲဒါမင်းတို့ဖျားပေးတဲ့ဆေးတို့ဖျားဘယ်လောက်ကျေးဇူးတင်ဖို့ကောင်းလဲသူကများလေးသိမ့်ခြင်းနဲ့ကဘာသိမ့်ပင်ပမာစူးစားရှာပြီးတော့ဒီလန်းကိုရှာတွေ့အောင်လုပ်ရအောင်အဲ့တော့အခုမင်းတို့ထွက်လန်းတွေ့ပြီသီလသမာဓိပညာမကင်ရှက်ပါလန်းနဲ့တို့ထွက်ရမှာအဲ့တော့သီလတွေစောင့်တည်ရမယ်သမာဓိတွေကြီးကြီးအောင်လုပ်ရမယ်ပညာတွေတိုးပွားအောင်လုပ်ရမယ်နော်ပညာတွေမတိုးပွားဘူးပညာမတိုးပွားဘာတွေဖြစ်ကုန်လဲဘာတွေဖြစ်ကုန်လဲဆိုတော့အမှန်မမြင်ဘူးပေါ့ဗျာကလေးတွေပညာတွေမတိုးပွားတဲ့ခါကျတော့အမှန်တွေမမြင်ဘူးအဲ့တော့အမှန်မမြင်တော့အမှားတွေမြင်အဲ့အမှားမြင်တာအဲ့ဒါအဝိဇ္ဇာပဲအခုလူတွေဒုက္ခပင်တာအမျိုးမျိုးအဝိဇ္ဇာပဲအဲ့တော့အဝိဇ္ဇာရဲ့အတိတ်ပဲကိုကလေးတွေကြားဖို့လိမ့်မယ်နော်အဝိဇ္ဇာဆိုတာတော့မသိမှုလို့အမှန်မှားတော့အဲ့လောက်နေမပြည့်စုံအဝိဇ္ဇာဆိုတာတင့်တိတင့်တိထိုက်တာတွေကိုမသိတာအဝိဇ္ဇာမတိတင့်မတိထိုက်တာတွေကိုသိနေတာအဝိဇ္ဇာအဲ့ဒါဘူဆူဘူဆူတာမတိတဲ့မတိထိုက်တာတွေကိုသိနေတယ်။ဘာတွေလဲ။ဘာတွေမတိတဲ့မတိထိုက်တာကြီးလဲ။တန်တရားလွတ်အလွတ်ကြောင်းနဲ့မဆိုင်တဲ့ဟာတွေသိနေတာ။အဲ့ဒါအဝိဇ္ဇာတဲ့။အဲ့တော့တန်တရားနဲ့လွတ်အလွတ်ကြောင်းဖြစ်တဲ့ကိစ္စကိုမသိတာဆိုတော့လောကီမှာလူတွေလုံနေများအလုတ်ကတန်တရားနဲ့တလွဲစီပဲလေ။တန်တရားနဲ့လွတ်အောင်လုပ်တာမဟုတ်ဘူး။အဲ့တော့အဝိဇ္ဇာဘယ်လောက်ကြောက်ဖို့ကောင်းလဲ။လူတွေဒုက္ခပေးနေတာအဝိဇ္ဇာပဲ။အမင်းတို့လည်းအဲ့ဒါပရိသောပရိဒေဝတွေတောကတွေဒေါမနတတွေကြုံနေရမှာပဲဘာဖြစ်လို့လဲအဲ့ဒါတွေဘာကြောင့်ဖြစ်ရတာလဲကို့မှလာဖြစ်ရတာဝမ်းနေစရာတွေပူဆွေးစရာတွေဒေါသဖြစ်စရာတွေအဲ့ဒါပဲအဝိဇ္ဇာတွေကြောင့်ပဲနော်အဲ့တော့မင်းတို့အခုကျင့်နေတဲ့ဟာတွေကဒီအဝိဇ္ဇာကိုဖယ်ရှားဖို့ကျင့်နေကြတာဖြစ်ပါတယ်အဲ့တော့တဖြည်းဖြည်းနဲ့ပြောင်းအောင်လုပ်ရမှာပေါ့နော်ဘာကြောင့်လဲဆိုတော့တို့မှအမြင်မှောက်ဝိပလာသဆိုတာတင်ညာဝိပလာသစိတ်တဝိပလာသဒိဋ္ဌိဝိပလာသအဲ့တော့တင်ညာဝိပလာတာဆိုတာအမှတ်မှားတာအမှတ်မှားတာအနိစ္စကတော့သူကနိစ္စလို့ထင်နေတယ်ဒါအမှတ်မှားတာနော်အတုဘာကြီးကိုသူ့ဘာလို့ထင်နေတယ်ဒုက္ခကြီးကိုဒုက္ခလို့ထင်နေတယ်အနတ္တကိုအတ္တကြီးလို့ထင်နေတယ်အဲ့ဒါအဲ့လိုစိတ်မှာအမှတ်မှားတာအဲ့တော့တင်ညာဝိပလာတာစိတ်တဝိပလာတာဆိုတာအကြံမှားတာခုနအနိစ္စဒုက္ခအနတ္တကိုပဲအလွဲမြင်နေတာအဲ့ဒါအကြံစိတ်တဝိပလာတာဒိဋ္ဌိဝိပလာတာဆိုအမြင်နေမှားနေတာ
ပူကြောက်ဝကောင်နဲ့အဲဒိဋ္ဌိဝိပလာသမင်းတို့တောတပံဖြစ်မှာဒီဒိဋ္ဌိဝိပလာသပြောင်းမှာနော်အဲအဲ့ဒါကိုအရင်စဖယ်ရတာပေါ့တောတပံဒိဋ္ဌိတဏမာနဒိဋ္ဌိလူတွေကိုကျိုးသွုံချောင်းပတ်နေတယ်ကျိုးသွုံချောင်းပတ်နေတယ်အဲ့တော့တဏမာနဒိဋ္ဌိအဲ့တော့မာနကြောင့်ဒုက္ခတွေရောက်ရတယ်တဏှာကြောင့်လိုချင်တတ်မဲ့မှုကြောင့်တဏ္ဏမှာသမင်းတို့သိတဲ့တိုင်းကမ္မတဏ္ဏဘဝတဏ္ဏဝိဘဝတဏ္ဏအဲ့တော့ကာမတဏ္ဏအများကြီးပြောစရာဘာအဲ့ကာမတဏ္ဏဆိုတာဘာလဲဆရာမလီများလိုက်တာမှမလွယ်ဘူးအဲ့တော့မာဘောရီမြန်ဆရာတို့ပြောရင်မိန်းတဲ့စကားတဏ္ဏပရိယအလွန်ကျွဲပြောွယ်မကုန်ကြီးတဲ့တဏ္ဏပရိယကောင်းတာတွေလှုပ်ဖို့အတွက်ကိုနေရွှေညရွှေအတဏ္ဍာရိယတွေပေါ့ငယ်ပါသေးတယ်ကွာငါတရားလို့ဖို့အမအားသေးဘူးကွာအကျမ်းမကြီးမကောင်းလို့ကွာအကြောင်းမျိုးမျိုးပြအဲ့ဒါအဲ့ဒါတဏ္ဍာရိလှည့်စားမှုတွေတဏ္ဍာရိလှည့်စားမှုနော်အဲ့ဒါမာနကိုကိုကိုအဟုတ်ကြီးထင်တယ်ဘာမှလည်းမရှိပြန်နဲ့တကယ်တမ်းကျတော့ဘာအနှစ်သာရမှရှိဒီရုပ်နဲ့ဒီနံအဲ့တော့ဒီရုပ်နဲ့ဒီနံကိုမှဟိုကလေးပြန်သွားတင်စေပညာလေးတင်အင်ဂျင်နီယာလေးပြန်နည်းနည်းပွားတက်လာအဲ့ဒါလေးနဲ့အဟုတ်ကြီးကိုယ့်အကူထင်းမာနတဏမာနဒိဋ္ဌိဒိဋ္ဌိကတော့ကြောက်စရာအကောင်းဆုံးပဲအဲ့ဒီဒိဋ္ဌိပဲမင်းတို့အပယ်လေးပုံဆွဲချနေတာတရားဝရီကအပယ်လေးပုံမှာအိမ်လိုပဲအမြဲတမ်းနေနေတယ်လူတွေကအပြင်သွားပြီးအိမ်ပြန်လာကြတယ်အချိန်တိုင်းအိမ်ပြန်လာအိမ်ပြန်လဲဆိုအဲ့ဒါတန်တရားကြီးမှာအိမ်ပြန်လာဘယ်ပြန်လဲဆိုအဲ့ဒီအပယ်လေးပုံပြန်ကြရတာပြေတာပုံအတူရကဲပုံတရိษံပုံငရဲပုံဒါပဲနေနေတာဘာဖြစ်လို့လဲအဲ့ဒါပညာမရှိလို့ဘာကြောင့်ပညာမရှိတာလဲခုနအဝိဇ္ဇာတွေဖုံးနေလို့အဲ့တော့အခုမင်းတို့တနည်းတနည်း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 ချင်းရာသမြကြိုးစားပြီးချင်းချင်းချင်းနဲ့တဖြည်းဉာဏ်တွေတက်လာပညာတွေပွင့်လာပညာတွေပွင့်လာမှတော့ဒါတွေကအမှားတွေပါလားအဲ့ကျမှမြင်ပါပြောလို့ကမလွယ်ဘူးစာရီမှာစောက်တွေတည်းကနေထုတ်ပြီးတော့ဟောနေမမြင်ဘူးဖုံးကြီးနေဟောကြိုက်တယ်လို့ဟောဒီအတိုင်းပဲလေတရားမှမကျင်တာမမြင်ဘူးနားနဲ့နားထောင်ပြီးတော့အော်ဟုတ်မှာပဲဒါပဲပြီးသွားတာအကိုကရမ်းမမြင်ဘူးနော်ဒါကြောင့်မလို့အခုလက်တွေ့ကျင့်သုံးမှမင်းတို့တကယ်တပညာအစစ်ကိုမြင်မှာအဲ့ပညာအစစ်ကိုမြင်မှဝိဇ္ဇာဉာဏ်မင်းတို့ရမယ်ဝိဇ္ဇာဉာဏ်ရမှဒီအဝိဇ္ဇာတွေကိုထိုးဖောက်ဖျက်ဆီးပြစ်မှာအမှားတွေကိုအကုန်လုံးဖျက်ဆီးပြစ်တော့မှအမှန်မြင်တော့မှတန်တရားနေမင်းတို့လွတ်မှာနှမောရာဆိုမလွတ်နိုင်နော်အဲ့တော့အခုဒီအတိုင်းပဲလေတို့ဒီတဏှာကြီးခွဲပောင်းကြမှာတဏှာကြီးကြော်ကြော်လေးမှာသင်္ကန်းစာပေါင်း7ခုအဲ့7ခုကိုလည်းဒါအပတ်စဉ်ပြောပြနေပေါ့ဆိုချို့ယောဂီအစ်တစ်တွေလည်းပါကောင်းပါနိုင်တယ်နိဒါကြောင့်မလို့ကျောင်းသားအဟောင်းကတော့သိပြီးသားပေါ့ယောဂီအဟောင်းကတော့သင်္ကန်းစာ7ခုဘာကြောင့်ပေးလိုက်ရလဲဆိုတော့ဆရာနဲ့လာပြီးတော့မထိုင်ဖြစ်ဘူးကိုယ့်အကူပဲတင့်တော်တဲ့တိတ်ဆိတ်တဲ့နေရာဘုန်းကြီးကျောင်းတွေမှာဖြစ်ဖြစ်ရိတ်တာတစ်ခုမှာပဲဖြစ်ဖြစ်ကိုယ့်အကူသွားထိုင်မယ်ကို့နီးနဲ့ကို့မက်သက်နဲ့ကို့ထိုင်မယ်ဆိုရင်အဲ့7မျိုးလုံးမင်းတို့ရသွားစေချင်လို့အဲ့ရအဆင့်နိုင်အဆင့်လိုက်သွားမှာအဲ့တော့သင်္ကန်းစာတစ်ခုဘယ်လောက်ကျင့်ရမလဲဆရာကြီးမင်းအချိန်ပေးနိုင်တဲ့ပုံမျိုးမင်းဒီမူတည်တယ်မင်းတလားကျင့်မယ်ဆိုရင်သင်္ကန်းစာတစ်ကိုတင်အဲ့ဒါကိုကမနှစ်ရက်သုံးရက်ကျင့်မယ်သင်္ကန်းစာနှစ်ကိုနှစ်ရက်သုံးရက်ကျင့်မယ်အဲ့လိုကျင့်ရမယ်အဲ့လိုကျင့်သွားမယ်ကျင့်သွားပြီးတော့မှသင်္ကန်းစာတွေတစ်ခုတစ်ခုကြေးမှဒီသင်္ကန်းစာကြေးမှနောက်သင်္ကန်းစာနောက်သင်္ကန်းစာဒီလိုသွားမယ်ဒါကိုကကိုကျင့်နိုင်အောင်လို့တစ်ခါတည်းအပြီးပေးလိုက်တာဆရာနဲ့တွေ့ချင်းလည်းတွေ့မယ်မတွေ့ချင်းလည်းမတွေ့ဘူးအဲ့တော့ဆရာတရားစခန်းကိုလာနိုင်ရင်မှလည်းလာနိုင်မယ်မလာနိုင်ရင်မလာကိုယ့်ဘက်ကိုလှုပ်လေကိုတရားစခန်းနဲ့ကိုသွားလှုပ်တဖရားလက်ထက်ကမြင်တွေ့ရတဲ့အချိန်မှာဖရားသင်္ကန်းစာပေးလိုက်တယ်သွားကိုယ့်ဘက်ကိုသွားတလို့ဖရားရော့ဟဲ့လို့မှတ်တလို့လှုပ်ကိုယ့်ကိုသွားပြီးတော့တင့်တယ်တိတ်ဆိတ်တဲ့နေမှာသွားပြီးတော့တရားထိုင်ဂျလိုပဲပေးလိုက်တာဖရားနော်အဲ့တော့နေရာကမှရိတ်တိုက်ပြီးဆောက်ပြီးတော့လုံလုံနိုင်မလဲမလွယ်ဘူးဒါလည်းအဲ့တော့ဆရာလည်းပဲအများအားလှုပ်ပေးနိုင်မှာမဟုတ်ဘူးအဲ့တော့အဲ့တော့သင်္ကန်းစာတွေအားလုံးကိုအခုသင်္ကန်းစာ7ခုအကုန်လုံးပေးလိုက်တယ်အဲ့ဒါကိုအကုန်လုံးတထိုင်နဲ့လောက်ရမယ်လို့ပြောတာမဟုတ်ဘူးအခုအပီးတစ်ခါလည်းလောက်မှာမဟုတ်ဘူးကိုနဲ့တင့်တော်တာလောက်ပါအဲ့တော့ဒီမှာကျွန်တော်ဝါရင်တရားထိုင်လာတဲ့ယောဂီစီနီယာယောဂီတွေပါလာလိမ့်မယ်အဲ့ပုံကိုယ်တွေကြတော့သင်္ကန်းစာ1နဲ့3လေးကိုမလုံးနဲ့ဒီနံပါတ်4သင်္ကန်းစာအဲ့ရနေစလို့အဲ့ဒါဘာလဲဆိုတော့တို့ဥရိယဘေးရညာကိုယ့်ရဲ့ရှုွက်အဲ့တော့ကိုယ့်ရဲ့ရှုွက်ကနာသီးဝဖြစ်ဖြစ်မယ်အပေါ်နုကန်းဖြစ်ဖြစ်မယ်ရင်ညွန့်ဖြစ်ဖြစ်မယ်ငယ်ရေးဖြစ်ဖြစ်မယ်အဲ့ဒီနေရာလေးမှာစပော့လေးမှတ်ရပြီးတော့အဲ့စပော့လေးနေရာလေးကိုစူးစိုက်ပြီးတော့ရှုတဲ့နံနဲ့အရှုကံယုတ်နဲ့ဒီအသားနေရာလေးတွေယုတ်နဲ့ထိတွေ့မယ်အဲ့ရှုတဲ့နံနဲ့အရှုကံယုတ်နဲ့ထိတွေ့တဲ့နေရာမှာဝေဒနာတွေပေါ်လာမယ်အဲ့ဒါလေးကိုန
ဒါလေးဖြစ်ပြက်ကလေးကိုကဒါလေးကပေါ်လာလဲပြောက်လာလဲပေါ်လာပြောက်အဲ့ဒါလေးမြင်အောင်ယောဂီကြည့်မြင်အောင်ယောဂီကြည့်နော်အဲ့ဒါလေးကြည့်အဲ့ဒါကဒါစီနီယာယောဂီတွေအဲ့ဒါဥရိယပယညာစာရှုဂျူနီယာယောဂီကတော့ထုံးတဲ့နဲ့ဆရာပေးတဲ့အင်ဆာရှင်ကိုလုံနိုင်တယ်များလုံမလုံနိုင်တယ်ဟောမလုံနဲ့အင်ဆာရှင်တစ်ခုပြီးဆက်သွားနိုင်တယ်အဲ့လိုလေးလုတ်ပါလက်ကျင်ပါနော်အခက်အခဲဖြစ်တယ်ဆိုလို့ရှိရင်နိစ္စရာဆရာသမားတွေရှိမှမေးนี่แหละมาพุ่นดอจีนี่มาวิปัตตนาลงเนี่ยเสียรอทุบไม้มายันป่อบาเลยเออมิ้นโนก็เม็ดบ่ไปหลูเลยเนาะอ่าดาเสียรอดีเนี่ยมาบลูผิดตาเลยดีเนี่ยเล็กจ้ะรอบลูหม่ามาเลยเมอูดีมาတော့เต็งงั้นษาดิเสียไปเลยมั้ยเสียไปเลยเต็งงั้นษาดิโหแล้วดาตะแกเผ่ฮอดเตียเนี่ยญีมญีงารู้เสียหลูวุฒเนี่ยเว้ยหกก็หกเหรอล่ะไม่เตชาอู้ส่วนตั้วมีแจ่ดินเนี่ยนะอ่าดาตั้วมีอ่าดาเสียมิ้นโนเต็งงั้นษาดิอูหลบไปท่าล่ะအကုန်လုံးညှိပြီးတော့ဆရာလုတ်ပေးတယ်ပါဖဘာစာအုပ်တွေအကုန်ဖတ်ရတယ်နော်ဒါကိုတွေးတွေနဲ့ပေါင်းစပ်ပြီးတော့လုတ်ရတာပါစာသင်တယ်လို့ပဲတို့အင်္ဂလိပ်စာသင်လို့ပဲဟိုးရှေ့ကသင်ခဲ့တဲ့ပုံစံမျိုးနဲ့မကိုက်ဘူးမကိုက်မတတ်နိုင်ဘူးဒါမျိုးတို့အင်္ဂလိပ်စာလည်းမလို့ဆရာချင်မှသင်ဘူးနော်ဆရာကိုယ်တိုင်လည်းအင်္ဂလိပ်စာသင်ခဲ့တယ်ဆရာတော်က12နှစ်တောင်ကြာတယ်ဘာဖြစ်လို့လဲဆိုအဲ့ဒီအားနေချက်တွေသွားမြင်တော့ကိုယ်တိုင်ကြာတော့ကိုယ်သင်ရိုးလေးနဲ့ဆွဲတော့မင်းတို့မြင်တာပေါ့6လလောက်ဆိုရင်အင်္ဂလိပ်စာလုတ်စားလို့ရပြီထို့တူပဲဒီမှာတရားမှလည်းဒီလိုပဲဘာဖြစ်လို့ဘယ်နေမှာဘာတွေအားနေလဲဆိုတာဆရာမြင်သွားပြီ။ဘောက်ဆရာအနှစ်ပေါင်း20နဲ့အခု28နှစ်ရှိပြီ။ဆရာတရားထိုင်တာတကယ်တရားရဲ့သဘောတရားဘာကိုမြင်တာ22နှစ်ကြာမှမြင်တာ။ဟာအဲ့လောက်ဒီသဘောမကြောက်ဘူး။ဘာဖြစ်လို့အဲ့လိုဖြစ်တာလဲနော်။ဘာဖြစ်လို့အဲ့လိုဖြစ်တာလဲ။သူ့ဖះဟောထားတာသူ့ရဲ့တရားက9ရက်နဲ့9လနဲ့9နှစ်နဲ့မြင်နိုင်တယ်လို့ပြောရတာနဲ့ဆရာမှာကွာနှစ်ပေါင်း20ကျော်ဖြစ်နေတယ်။ဘာကြောင့်လဲဆိုတော့ပြန်သုံးသပ်လိုက်တဲ့ခါကျတော့မှအဲ့အနာကြတဲ့မြင်ရအောင်နော်အဲ့အနာကြတဲ့မင်းတို့ရှိမှမပါရအောင်မင်းတို့လက်ထက်ကြတော့အဲ့ဒါတွေမရှိအောင်ဆရာသင်ခန်းစာလေးတွေလုတ်ထားတယ်ယုံကြည်ခြင်းနဲ့လုတ်အဲ့တော့ယုံကြည်ကြမှာဖြောင့်စွာစိတ်ထားစူးစမ်းတွင်တွင်ဖြစ်ပြမြင်ငါရင်မဲ့ရချောင်းဒါတရားရရရချောင်း၅မျိုးယုံကြည်ရမယ်ကိုကိုကိုယုံကြည်ဆရာဦးမှာမလဲယုံကြည်တရားနိစစ်နဲ့ပုံမှာလဲယုံကြည်ကြမ်းမှာနော်ကြမ်းမှာအောင်လဲကိုယ့်အောင်နေစိတ်ရောရုပ်ရောကြမ်းမှာအောင်ဖြောင့်စွာစိတ်ထားစိတ်ထားကမာယာတွေမလုတ်နဲ့မသိတာကိုသိသိသိလို့လို့ဘာလုံးနဲ့မလုတ်နဲ့အပြင်မှာလည်းမလုံနဲ့တရားမှာလည်းမလုံနဲ့ဘယ်နေရာဖြစ်ဖြစ်မာယာတာထေရဟန်ဆောင်မှုတွေလှဲ့ပတ်မှုတွေမလုံအောင်နော်အဲ့ဒါတရားနဲ့ကြရင်အရန်ဒုက္ခပေးတယ်မလို့စီဝဲရေးသမားကတော့တစ်မျိုးပေါ့ကွာတို့လုပ်ငန်းမရဘူးတို့တရားမှာတော့လုံးဝမရဘူးလုံးဝဖြောင့်မှရမယ်ဖြောင့်စွာစိတ်ထားစူးစမ်းတွင်ဆိုတာ continuously လေ non stop စူးစမ်းတွင်ဖြစ်ပြမြင်ဖြစ်ပြကိုမြင်အောင်ရှုထားရမယ်အဲ့ဖြစ်ပြမြင်အောင်ရှုထားတာတော့ဆရာတောင်းမင်းတို့မလုံတက်ဘူးဒါဆရာလေ့ကျင့်ပေးမယ်နော်အဲ့တိုင်းလို့အဲ့ဒါဆိုလို့ရှိရင်တရားသိသွားတာပဲဒါအာဂျုမန်တဲ့အလုပ်လို့အဲ့တော့ကြိုတင်အများအားမှားမယ်ဆရာမှားရတာအများအားရှိတယ်တရားရကြတဲ့ပုံကိုဒီတလောကလုံး30ပုံမှာရှိနေတဲ့တရားဝါးတွေအားလုံးကကိုယ့်ရဲ့ကျေးဇူးရှင်လို့ချစ်တာအောင်ကြည့်အဲ့ဒါအရေးကြီးတယ်နော်အဲ့ point အရေးကြီးတယ်ဒါတဆရာရဲ့အတွေ့အကြုံညာပြောတာတလောကလုံးကိုယ့်ရဲ့ကျေးဇူးရှင်နေနော်အဲ့ကျေးဇူးရှင်နေလို့မြင်အောင်ကြည့်ဘယ်လိုကျေးဇူးပြုလဲငါဒီအဝိဝိတာငါလုတ်တက်တာမဟုတ်ဘူးဒါကျေးဇူးရှင်ပဲငါအထမင်းစားနေတာကိုလည်းမဆိုင်ဘူးစပါးကြီးကျေးဇူးရှင်ပဲဒါလူတွေငှက်ကလေးတွေငှက်ကလေးတွေကခုနဒီတို့အစားမဲ့အစားစားလုတ်တဲ့စပါးတွေဂျုံတွေလာဖြက်စီးတဲ့ပိုးမွားတွေကိုတို့ကငှက်ကလေးတွေလိုက်စားငှက်ကလေးကျေးဇူးတင်ရမယ်အာတို့ကျေးဇူးရှင်နေပဲပွဲစီကလေးတွေပွဲစီဒီမှာကြာနေတဲ့တကြားလေးတွေပွဲစီလေးလာတယ်ပေါ့ဟောဒီကောင်နေတန်ရှင်းလုတ်ပေးသွားတာပဲကြံဖန်ပြီးတော့မင်းတို့စဉ်းစားပြီးတော့မင်းတို့ကျေးဇူးတင်တော်ဝါတိုင်းကိုအဲ့လိုကျေးဇူးတင်တဲ့စိတ်ကလေးပေါက်လာရင်တဖြည်းဖြည်းနဲ့ငါဟာဆိုတဲ့စိတ်ယော့လာငါဆိုတဲ့စိတ်ယော့လာရင်ဒါတက္ကာဒိဋ္ဌိတွေယော့လာရင်မြေဟိုဘက်ကတရားမြင်မှုအရန်လွယ်သွားပြီနော်ဒါကြောင့်မလို့တော်ဝါတွေအားလုံးကိုယ့်ရဲ့ကျေးဇူးရှင်လို့မြင်အောင်ကြည်နိုင်အောင်ကြိုးစားပါတဖြည်းဖြည်းနဲ့ရနော်ကဲအဲ့ဒါဆိုရင်အခုတို့စကြမယ်တရားလုံငန်းစကြမယ်အဲ့စီနီယာယောဂီတွေကတော့ခုနဥဒယပညာနော်ရှုွက်ထမှာအဆက်နေရာလေးနေစရှုအဲ့တော့အခုထုံးစံတိုင်းတို့တရားဒါဝိပဿနာအခမ်းအနားကိုစမယ်ဆိုရင်ထုံးစံလေးတွေတို့ရှိတယ်ပေါ့နော်ပရိကံလုပ်တယ်လို့ခေါ်ပါတယ်အဲ့ဒါလေးတွေလုပ်အောင်အဲ့တော့ဖရာတရားအာယုပြုနော်ထိုင်တက်အခုကတော့ဖရာရှုကိုမှာပါထိုင်တက်တယ်လို့ထိုင်အဲ့တော့တို့ပရမသုံးစတာတော့နမောတတသုံးခြင်းဆိုဆိုပြီးတော့ဝိပဿနာအခမ်းအနားစကြအောင်။ကဲနမောတတ30အားလုံးရွတ်ကြရအောင်။နမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တ
Namo Tata Bhagavato Arahato Tamma Sammabuddhassa. Namo Tata Bhagavato Arahato Tamma Sammabuddhassa. Tadang to Sajjawala Taima Nabhyama Mya Chanuma Pimpima Phipare. Tamanda Sakwa Lidu Adra Gisandu Devata Tatama Muriza Raja Tunandu Daka Mokatan. Dhamma Dhavana Kalo Ajyan Badanda. Dhamma Dhavana Kalo Ajyan Badanda. Dhamma Dhavana Kalo Ajyan Badanda. Tamanda Mjimi Cha Yedi Dhanan Dhiba Lejom Yemu Tonda Sawantuin. Isajawalan Taiwan Jemma Sakwa Lidu. Yuzana Bang Shetang Lidang Amin Sangto Tang Sajawala Kayaan Wanwai Tadang Do Lokara Do Nai. Wadanda Dewi Diko Inso Nyimya Nitanja Gondo Dewata Yang Wadaku. Kemujizwa Nabyama Amyaru Di Adra Iya Ita Nato Agi Sandu Pangsu Amya. Trabuali Wadwanyi Nya Lao Jawa Gondo Muni Zrazada Ranta Tawakane Bisika Muni Asashido Muni Roi Teipan. Yana Garoi Tarapun Lutu Garoi Tengje Maha Nar Garoi Atocha. Jamaroi Oshaw Ngama Sangto. Nama Ongdo Mienkhao Mienbya Sienropya Yi Teka Mokatan Tamwiza Ma Na Tarmane Patata Gu Enzo Nyinyo Tulio Jo Wipatana Diyaro Gu Tu Nantu Yodhi Togwa Nalwe Jaba Gung Lo Tu Nantu Mesa Huite Manyishe Be Piena Ayo Nalwe Jaba Gung Lo Badanda Kaunyan Dabo Biezung Do Jo Bhoga Bhoa Pongsa Nyane Chonga Do Nya U Nabyama Amyaru Ayyan Ka Lo Ika Dmya Ika La Dika Dma Tawana Ka Lo Tonglo Ga Tota Sophia Yi Hoja Manzwa Tethana Gu Techa Mata Na Jaja Ami Achenka Jiba Biri Dhamma Dhawana Kalo Adi Donglaba Chongela Di Dhamma Jowipatana Diyarogu Miapho Songlin Sebyo Shunye Pansen Mata Naja Chenpoyam Ye Chengka Jiba Biri Along Dhrawari Jama Chanda Jabazi Anando Ananda Ngaba U Tu Shikho Jaya Aung Bodha Guno Anando Ani Saja Aung Like Tudu Soja Me Bodha Guno Anando Dhamma Guno Anando Tanga Guno Anando Mata Biru Guno Anando Asriya Guno Anando Anando Ananda Ngaba Ru A Yodhi Mianu Lesomwe Shikho Buzo Phumya Man Lio Groba Yi Shempya Groba Yi Shempya Anung Chama Chana Bazi Taranago Bodhan Taranangke Sami Yua Aung Tongjing Tongkha Kasa Bodhan Taranangke Sami Taman Taranangke Sami Tangan Taranangke Sami Dudiyami Bodhan Taranangke Sami Dudiyami Taman Taranangke Sami Dudiyami Tangan Taranangke Sami Dadiyami Bodhan Taranangke Sami Dadiyami Taman Taranangke Sami Dadiyami Tangan Taranangke Sami Ngāpā tīlā yuāng, pānārī bādāsā, pānārī bādā vīrāṁ kābhārāṁ tamārī yāmi, ārīnā dhānā vīrāṁ nītē kābhārāṁ tamārī yāmi, kāmītū mēsāsārā vīrāṁ nītē kābhārāṁ tamārī yāmi, mūtāvārā vīrāṁ nītē kābhārāṁ tamārī yāmi, tūrā mīrā yāmi zābhamānā thānā vīrāṁ nītē kābhārāṁ tamārī yāmi. Tīlā yubhī bābī, agu, yonanabhā Siyana wa lai sobe, Bodhana, Bandi, Ovadaya, Zivitan, Me, Preza Sami, Dudiyambi, Bodhana, Bandi, Ovadaya, Zivitan, Me, Preza Sami, Dudiyambi, Bodhana, Bandi, Ovadaya, Zivitan, Me Preza Sami. Anak dia biar jubah biar mana. Bandi si nama dia pihak handai pihak biar odi bodan. Nanti saliba dia di mimpi pihak si doa. Awak dah ya mian suah pihak dah doktor si zaman muzin. Kemudian wen dulu kado. So so man luai ku zijeng ah. Me dia biar odi ziwi dan. Yang nana tui ziwi dan dulu ku Preza Sami selalu luar mai si pihak. Yang nana bawa anak ni. Kalau mian suah pihak sama. Wibat nana down sama pihak barai. Yogi mian lagi subi ba jubah ba. Hambandi Tantara Wada Dukha Do Mozana Thaya Vipadana Kamathana Yasami Dudiyambi Hambandi Tantara Wada Dukha Do Mozana Thaya Vipadana Kamathana Yasami Dudiyambi Hambandi Tantara Wada Dukha Do Mozana Thaya Vipadana Kamathana Yasami Anak Dibayu Siyama Yusubi Bame Bandi Shimya Pya Handbhe Rodo Di Tantara Wada Dukha Do Tantiyari Hudo Gusinya Bauma Mozana Thaya Trapyao Trapyao Baya Jin Ajunga Vipadana Kamathana Vipadana Kamathana Vipadana Kamathana, Vipadana Kamathana Gu Yasami Taungman Shautha Bhai Shempiya Taungman Shautha Bhai Shempiya
အခုကြောင်းနဲ့တရား30တောင်ကျင်းလဲကုန်တဲ့ပုံကိုယ်တွေကိုအချင်းချင်းအပြန်အလှန်ပြင်မာမိတာရှိရင်တောင်းပန်ပေးမှဖြစ်ပါတယ်တောင်းပန်ကြရအောင်နော်နားထောင်ပြပါ30တောင်ကျင်းလဲကုန်သောအလုံးစုံသောလူနတ်ပြမှာတက်ခါဖြစ်ကြကုန်သောအရိယာပုဂ္ဂိုလ်ဒုအရိယာပုဂ္ဂိုလ်မြတ်တို့အားအစာဥမှုထား၍များစွာဝေနေရတပ်ပြေတတ်တာတရဝါတို့အတိတ်ကာလရှေ့ဘဝကယနေ့ကြောင်အကျွန်တို့ကပြင်မာမိသောကာယကံမှုဝစီကံမှုမနောကံမှုတို့ကိုအသင်တို့ကခွင့်ပြုသိခံလို့မျိုးပါပါအသင်တို့ကပြင်မာမိသောကာယကံမှုဝစီကံမှုမနောကံမှုတို့အကျွန်တို့ကလည်းသိခံပါတယ်တိခံပါတယ်အားလုံးတရားနဲ့တရားအပြစ်တွေလည်းမယူကြပါနဲ့အပွေနော်တရားနဲ့တရားအညိုးတွေအတေးတွေမထားကြပါနဲ့ချမ်းသာပါစေကဲတရားထိုင်အောင်ထိုင်နော်ကိုကြာကြာထိုင်နိုင်မဲ့ပုံစံလေးကိုထိုင်ခြေစလုံးချင်းမထက်စေနဲ့ညာချုံညာခြေစလုံးရှေ့မှာထားဘဲခြေစလုံးနောက်မှာထားဘဲဘရဘရပေပေကချီတော့ပုံမှာညာဒူးလေးตาလေးတင်ဖိမထားနဲ့ခြေတလုံးချင်းမထက်စင်းနဲ့ပေပေလက်ညာပဲလက်ပေပေပေါ်ညာပဲလက်ကလေးတင်လက်မလေးချင်းထိတာตาလေးထိတာတကယ်လို့အာနာပါနဝင်လို့တွေလည်းမရတဲ့လူကအဲ့ဒီလက်မလေးထိတာမှားရတယ်လက်မလေးထိတာချို့အာနာပါနမှတ်မရဘူးဝင်လေထွက်လေမှတ်မရတဲ့ယောဂီလည်းရှိတယ်နော်အဲ့ဒါကြောင့်အဲ့ဒါအဲ့ဒီလက်မလေးထိတာမှားရတယ်ထိတာသိနေရတယ်အဲ့ဒါလက်မလေးထိတာမျက်လုံးလေးအသားလေးမိတ်အရန်အားဆိုင်ပြီးမမိတ်နဲ့မျက်လုံးမျက်ခွန်လေးကိုအသားလေးချတာစိတ်ကောရုပ်ကောရှော့ထားစိတ်တွေလည်းတင်းမထားနဲ့ရုပ်တွေလည်းတွားပြီးတော့တွားပြီးအတင်းတင်းမလုံးနဲ့မတ်မတ်ကြီးအတင်းကြီးထိုင်ကြမလို့တင့်တော်တတကိုတင့်တော်သလိုထိုင်ကိုအတွက်အရှင်ပြေသလိုထိုင်အဲ့ဒါအရန်ကြီးမှတ်နေအောင်မလုံးနဲ့ရတယ်တင့်တော်တတထိုင်တောက်ခန္ဓာဝေးလည်းတောင့်တင်းမနေနဲ့စိတ်တွေလည်းတောင့်တင်းမနေနဲ့ဒါလေးဝင်လေထွက်လေဒါလေးမှတ်ဒါလေးငြိမ်ငြိမ်လေးဝင်လေထွက်လေမှတ်ထားအခုချိန်မှာခလင်မြောက်စိချအခါဒါလေးရုပ်ပင်မှာဖြစ်တယ်မျက်လုံးလေးမှိတ်ပြီးတော့အာယုံလေးပြုတ်ပြီးတော့နာပေးပါနာကြားပေးပါမဟာနိဗ္ဗာန်သို့ဝင်ဆောင်တော်မူကြကုန်သောဘုရားရှင်အနန္တတရားတော်အနန္တသံဃာတော်အနန္တပစ္စေကဗုဒ္ဓအနန္တဓာတ်တော်မူတော်အနန္တဇေဒီတော်ပထိုးတော်အနန္တဂေရီ၉000ကျော်သောတိခါပုဒ်တော်အာလုံပြေကတ်သုံးပုံနိဂေငါဖြာအင်္ဂါ၉000ဓမ္မခန္ဓာပေါင်း၈400အပြင်13ဌာနအားလုံးတို့သည်တပည့်တော်တို့ခန္ဓာကိုယ်နှင့်ယနေ့ကစပြီးနိဗ္ဗာန်သို့ဝင်တည်တံ့အောင်ကြွရောက်တည်နေတော်မူကြကုန်၍အရှင်ဖျားတို့၏တကုတ်တေသောအာနုဘော်တော်တို့ကြောင့်ဝင်ဝင်သမျှလာလာသမျှသောအကုသို့နှင့်ကိလေသာတို့ကိုကုန်ခန်းချုပ်ငြိမ်းကင်းဝေးစေ၍မြတ်စွာဘုရားဆသော13ဌာနအားလုံးကြီးတို့ဖြင့်ယနေ့ကစပြီးနိဗ္ဗာန်အထိတရံကြီးစီယိုကြီးတိရ9တန်တောင်စဉ်9တန်အတင်းကြီးစီအနန္တစီကာစီ၍ရှိချပါ၏ဤစီများအတွင်သို့ဘုရားမကြိုက်တရားမကြိုက်သံဃာမကြိုက်မဲမကြိုက်ဖို့မကြိုက်နိဗ္ဗာန်မကြိုက်သောအကုသို့ကိလေသာဝိဘတ်မှန်သမျှအနန္တတို့ဒီဝင်ခွင့်မရလာခွင့်မရတည်ခွင့်မရစိတ်နှိမ့်ဆက်ခွင့်မရကြပဲရှိသမျှတို့ပါဇာပနာပြကြကြပါစေကုန်သတည်းယုံနံဓမ္မသင်္ခါရတို့ဖျားရှင်တိုင်းမြင်သလိုမြင်ရပါစေသတည်းအရိယာတိုင်းမြင်လို့မြင်ရပါစေသတည်းပြည့်စေကဗုဒ္ဓတိုင်းမြင်သလိုမြင်ရပါစေသတည်းမျက်မှောက်ပြရပါစေသတည်းအရှင်မြတ်ကြီးတို့ဖျားမဟာနိဗ္ဗာန်သို့ဆောင်းလွန်တော်မူကြကုန်သောဖျားရှင်အနန္တသံဃာတော်အနန္တပြည့်စေကဗုဒ္ဓအနန္တအလုံးတို့သည်မိမိခန္ဓာကိုယ်တိုင်း၌အမြဲဖြစ်ပေါ်နေသောယုံနံပရမတ်တဲ့အစိတ်တို့ကိုသာလျှင်တွေ့၍မြင်၍မျက်မှောက်ပြု၍ပုရုဇဉ်အဖြစ်မှကိုပြီးဖရာအဖြစ်သို့ရောက်တော်မူကြ၊တာဝကအဖြစ်သို့ရောက်တော်မူကြ၊ပြည့်စေကဗုဒ္ဓအဖြစ်သို့ရောက်တော်မူကြကုန်ပြီ။ဤကဲ့သို့မှန်ကန်လေးနက်သောသစ္စာစကားကိုဆိုပါ၏။ဤသစ္စာ၏တကူတော်ကြောင့်၎င်းဖရာပြည့်စေကအရိယတာဝကအလုံးတို့၏စိတ်ဆန္ဒနှင့်ပင်ယုံနံဓမ္မသင်္ခါရတို့၌ငါတို့လိုမြင်ကြပါစေ၊တွေ့ကြပါစေ၊မျက်မှောက်ပြုကြပါစေဟုထားရှိသောစိတ်တော်ဆန္ဒတော်တို့ကြောင့်၎င်းဖျားတံကပြည့်စေကဗုဒ္ဓတို့၏ခန္ဓာကိုယ်၌ဖြစ်ပေါ်နေသောဓာတ်တို့သည်တပည့်တော်တို့ထံသို့ကူးရှက်၍အမွေနှင့်ပေးတော်မူ၍ဓာတ်ရောက်ကူးရှက်ပြီးလျှင်ဖျားရှင်များအရိယတာဝကများအရိယများပေါ်သလိုပေါ်ပါစေသတည်းတွေ့မြင်မျက်မှောက်ပြုပါစေသတည်းအရှင်မြတ်ကြီးတို့ဖျားမြတ်စွာဘုရားအစရှိသောသုံးဌာနအားလုံးတို့သည်အရာရာ၌ပင်အဋိဌံပြုကြပါကုန်၏အကျွန်ုပ်တို့သည်လည်းတဏှာဤအဋိဌံထား၍ပူဇော်သောအခြင်းတရားကိုအားထုတ်ပါ၏ဤအဋိဌံပါရမီကြောင့်မကောင်းတာမှန်သမျှအနန္တတို့မှဖျားရှင်များလွတ်မြောက်သလိုလွတ်မြောက်ရရကြပါစေသတည်းကောင်းတာတွေမှန်သမျှအနန္တတို့ကိုဘုရားရှင်များရကြသလိုရကြပါစေသတည်းမေတ္တရားဖို့တရားနိဗ္ဗာန်တရားတို့ကိုရကြပါစေသတည်းအရှင်မြတ်ကြီးတို့ဖျားဝင်လေထွက်လေစားပြီးတော့ဖြည်းဖြည်းမှတ်ဝင်လေကိုသတိနဲ့ရှူသွင်းထွက်လေကိုသတိနဲ့ရှူထုတ်စီနီယာယောဂီတွေကရှုခွင်းနေမှာအဆက်ကလေးတတ်မှတ်ပြီးတော့ရှုပါပေါ်လိုက်ဝေနောက်တိဝေနောက်မှာအနေစာဒုက္ခအနာတ္တသုံးသက်တစ်ခုခုနဲ့သုံးသက်ဒါစီနီယာတွေဂျူနီယာတွေကတော့အခုဆရာပေးတဲ့ညွှန်ဉာဏ်ဆွာရှင်တိုင်းလို့
ဝင်လေသတိနဲ့ရှုသွင်းထွက်လေသတိနဲ့ရှုထုတ်တတိမလို့စင်နဲ့ဝင်လေသတိနဲ့ရှုသွင်းထွက်လေသတိနဲ့ရှုထုတ်စိတ်ရှိရှိနဲ့ဇွဲကြည့်ကြည့်နဲ့အာရုံစူးစမ်းမှုအပြည့်နဲ့အလုံးလို့ပါငါတို့အလုံးလို့တာခဏလေးပဲဘာမှလည်းမဟုတ်ဘူးမလုံးနဲ့တစ်မိနစ်ကတစ်မိနစ်နော်တစ်သလုံးဒီဒီတိုင်းပဲနေလာတဲ့ဆန်အခုစပြီးအကောင်းကောင်းအလုံးလို့နေပြီလေးလေးနက်နက်အလုံးလို့ဝင်လေသတိနဲ့ရှုသွင်းထွက်လေသတိနဲ့ရှုထုတ်ဝင်လေသတိနဲ့ရှုသွင်းထွက်လေသတိနဲ့ရှုထုတ်စိတ်ရှိရှိနဲ့ဆွဲရှိရှိနဲ့အလုပ်လုပ်သတိမလွတ်စေနဲ့ဝင်လေသတိနဲ့ရှုသွင်းထွက်လေသတိနဲ့ရှုထုတ ဝင်လေသတိနဲ့ရှုသွင်းထွက်လေသတိနဲ့ရှုထုတ်အခုနောက်သင်္ကန်းစာကရုပ်နဲ့နံကွဲအောင်လို့ရုပ်နဲ့နံနော်ခွဲပြီးတော့ရှုထအောင်လေ့ကျင့်မယ်ရုပ်ဆိုတာဘာလဲဟုတ်ပြန်တတ်တဲ့သဘောနားရကျင်းနဲ့ကြိုက်တဲ့ခဲတယ်အမြင်နဲ့ဖြစ်နေအဲ့ဒါရုပ်နံဆိုတာဘာလဲသိတတ်တယ်အာယုံညှို့တတ်တဲ့သဘောနော်အာယုံတွေ့အတန်ကြိုင်းအတန်နောက်လိုက်တယ်အမြင်ကြိုင်းအမြင်နောက်လိုက်တယ်အဲ့လိုစိတ်ကအမြင်နဲ့ညှို့နေတယ်အဲ့ဒါကိုနံလို့ခေါ်တယ်အဲ့တော့အခုလေးကိုရှုကျင်တာနံရှုကျင်တယ်မရှုလို့လည်းမရဘူးမရှုသေးတော့မှာပေါ့ရှုကျင်တယ်ဆိုတာနံရှုလိုက်တာကရုပ်ပဲလေးကိုရှုကျင်တာနံရှုလိုက်တာရုပ်အဲ့ဒါကိုစိတ်မှာခွဲပြီးတော့အသာလေးကြည့်ဝင်လေသတိနဲ့ရှုသွင်းထွက်လေသတိနဲ့ရှုထုတ်နောက်ကနေပြီးတော့ညံနဲ့သုံးသက်ဝင်လေထွက်လေနဲ့သုံးသက်တယ် ਨੇ တတ်ထတဲ့ကြားစရာမလိုဘူးအခါလျော်ဆိုတာသုံးသက်လေကိုရှုထုတ်ချင်တာနာရှုထုတ်လိုက်တာရုပ်စိတ်နဲ့စိတ်ထဲမှာအသာလေးသုံးသက်ဩလေကိုရှုချင်တာနာပဲရှုလိုက်တာရုပ်ပဲလေကိုရှုထုတ်ချင်နေတာနာပဲရှုထုတ်လိုက်တာရုပ်ပဲအခါလျော်ဆိုတာသုံးသက်ဝင်လေထွက်လေနဲ့အဲ့ဒီသုံးသက်တာနဲ့ရုပ်နံခွဲပြီးသုံးသက်တာတတ်ထတဲ့ကြောက်အောင်မလုပ်နဲ့ပင်ပန်းလာမယ်အရင်မောလာမယ်စိတ်တွေတတ်တော့တတ်တာဖြစ်အောင်လို့ညံမပွင့်ပြီးတော့အဲ့တော့ရုပ်နံနံနဲ့ဆိုတာတို့ဖျားမပွင့်ခင်ကဘလူးမှမသိဘူးဒါရုပ်မှန်လည်းမသိနံမှန်လည်းမသိငါပဲငါဟာပဲငါလုတ်တာဟာနော်အဲ့လိုဖြစ်တာအဲ့တော့ရုပ်နံသိမှအဲ့တော့32ပုံလုံးမှရုပ်ကနံဒီနှစ်ခုပဲရှိတယ်တခြားအပူတွေမရှိဘူးခြားအပူတွေကလူတွေကြောက်ထက်တာစိတ်ကူးရင်ပြီးတော့အဲ့ဒါရုပ်ကရုပ်တတ်တတ်ငငနံတတ်တလေးကိုရှုကျင်တာနံရှုလိုက်တာရုပ်လေးကိုရှုထုတ်ကျင်တာနံရှုထုတ်လိုက်တာရုပ်လေးကိုရှုကျင်တာနံရှုလိုက်တာရုပ်လေးကိုရှုထုတ်ကျင်တာနံရှုထုတ်လိုက်တာရုပ်
နာနဲ့ယုတ်ပဲရှိပါလားတခြားဘာမှမရှိပါလားနာနာတတ္တယုတ်ကယုတ်တတ္တပဲနာငါနာလို့လုပ်တယ်ယုတ်ကယုတ်လို့လုပ်နေတယ်ဒီရှုရှုကြနာနံရှုလိုက်တာကရုပ်လေရှုထုတ်ကြနာနံရှုထုတ်လိုက်တာရုပ်နာနဲ့ရုပ်ပဲနာနဲ့ရုပ်ပဲဝင်လေသတိနဲ့ရှုသွင်းထွက်လေသတိနဲ့ရှုထုတ်ဝင်လေသတိနဲ့ရှုသွင်းထွက်လေသတိနဲ့ရှုထုတ်အခါလျော်စွာနာနဲ့ရုပ်ကိုတုံးတက်ပေးလေကိုရှုကြနာနာရှုလိုက်တာရုပ်လေကိုရှုထုတ်ခြင်းနာနာရှုထုတ်လိုက်တာရုပ်ပဲနာနဲ့ရုပ်ပါလားအဲ့တော့အပြင်မှာသွားရင်လာရင်လဲရုပ်နဲ့နာခွဲပြီးတော့ရောက်လေ့ကျင့်လို့ရတယ်ရေတောက်ချင်တာနန်းရေတောက်လိုက်တာရုပ်ပဲသမင်းစားချင်တာနန်းစားလိုက်တာရုပ်ပဲအဝိဝိချင်တာနန်းဝိလိုက်တာရုပ်ပဲရေချိုးချင်တာနန်းရေချိုးလိုက်တာရုပ်ပဲအင်းသာတက်ချင်တာနန်းအင်းသာတက်တာရုပ်ပဲတွားချင်တာနန်းတွားလိုက်တာရုပ်ပဲအပြင်မှာတွားရင်းလိုင်းလည်းပဲယောဂီတွေအဲ့လိုသုံးသပ်နေရမှာဖြစ်ပါတယ်နာနဲ့ရုပ်ကွဲမြင်အောင်လို့သုံးသပ်နေရမှာအခုနံပါတ်နောက်တစ်ခုနံပါတ်စင်နော်နံပါတ်3သင်္ကန်းစာဆက်သွားရအောင်အကြောင်းကျိုးဆက်ကလေးရှာအောင်လေကိုရှုချင်တာအကြောင်းရှုလိုက်တာအကျိုးလေကိုရှုထုတ်ချင်တာအကြောင်းပဲရှုထုတ်လိုက်တာအကျိုးပဲအကြောင်းနဲ့အကျိုးပဲအဲ့တော့အကြောင်းကျိုးဆက်ကလေးကိုကြိုးစားပြီးတော့မြင်အောင်သုံးသပ်ပေးပါဝင်လေကိုသတိနဲ့ရှုသွင်းထွက်လေကိုသတိနဲ့ရှုထုတ်နောက်ကကြောင်းကျိုးဆက်ကလေးကိုညံနဲ့သုံးသက်ပေးလေကိုရှုချင်တာအကြောင်းပဲရှုလိုက်တာအကျိုးပဲလေကိုရှုထုတ်ချင်တာအကြောင်းပဲရှုထုတ်လိုက်တာအကျိုးပဲအကြောင်းနဲ့အကျိုးတလောကလုံးမှာဒီကဘာလောကကြီးမှာအကြောင်းနဲ့အကျိုးပဲရှိတယ်။သူ့အလိုလိုဖြစ်တာဘာတစ်ခုမှမရှိပါဘူး။အကြောင်းကြောင့်အကျိုးဖြစ်တာ။အဲ့တော့မြင်အောင်ကြည့်ပါ။အခုယောဂီများလူပုံမှာလူလာဖြစ်တယ်။အလကားဖြစ်တာမဟုတ်ဘူး။ဟိုးလွန်ခဲ့တဲ့ဘဝတသိန်းတသောင်းတထောင်ယောဂီများပြုတ်ခဲ့တဲ့ကံလူဖြစ်စေတဲ့ကံကိုယောဂီပြုတ်ခဲ့တယ်အဲ့ဒီပြုတ်ခဲ့တဲ့ကံကအကျိုးပြုတော့အကောဒီမှာလာပြီးတော့အကြောင်းထင်တယ်။ဟိုမှာအကြောင်းကလူဖြစ်စေတဲ့ကံလို့တယ်အခုအကျိုးကလာပြီးတော့လူလာဖြစ်တယ်အကြောင်းနဲ့အကျိုးပဲ။အဲ့ပြုတ်ခဲ့တဲ့ကံရဲ့အကျိုးကဒီမှာလာပြီးလူလာဖြစ်တာနော်အကြောင်းပြုတ်ခဲ့လို့အကြောင်းရှိခဲ့လို့ဒီမှာအကျိုးထင်တာ။အဲ့တော့လူတော့ဖြစ်တယ်လူတွေတယောက်နဲ့တယောက်မတူပါလားပြုတ်ခဲ့တဲ့အကြောင်းနဲ့မတူကြဘူးပြုတ်ခဲ့တဲ့ကံနဲ့မတူကြဘူးမတူတော့ဒီမှာလူတော့လာဖြစ်တယ်လူချင်းမတူဘူးရုပ်ချင်းမတူဘူးညံချင်းမတူဘူးကျမ်းမာရေးချင်းမတူဘူးဥစ္စာဒဏ္ဍာရီမတူကြဘူး
ိုစာနိုင်မတူဘာကြောင့်မတူတာလဲပြုတ်ခဲ့တဲ့အကြောင်းနေမတူနော်အဲ့တော့ဒီဘုရားမှာလာပြီးတော့ကိုဘုရားမှာလာဖြစ်တယ်မျိုးမျိုးတွေဖြစ်ကြအဲ့တော့နားလဲမယ်နားလဲပြီးမှယောဂီကအခုပြစ္ဆုတ်ပံဘဝမှာအကောင်းဆုံးအလုပ်လုပ်မယ်ဆိုရင်အကောင်းဆုံးအကျိုးတွေယောဂီရမှာအကောင်းဆုံးအကျိုးတွေကိုယောဂီရမှာနော်ဒါကြောင့်မလို့အကောင်းဆုံးအခုအလုပ်ကိုသမားတွေမှာဗတ်လောလောကီမှာလူတွေလုပ်နေတယ်များအလုပ်တွေတမတဘာလဲဒီတရားထိုင်တဲ့အလုပ်တော့ကောင်းတာဘာတခုမှမရှိဘူးတန်တရားကလွတ်မြောက်စေတဲ့အကျိုးကိုပေးတယ်တန်တရားကလွတ်မြောက်စေတဲ့အကျိုးအဲ့တော့အကြောင်းအကြောင်းအကျိုးအဲ့ဒါကိုချိတ်ဆက်ပြီးမြင်အောင်အရာရာကိုအကြောင်းနဲ့အကျိုးပဲမြင်တတ်လို့ရှိရင်လောကီယောဂီဒေါသတွေတွေဖြစ်တာတွေမကြင်မနှက်ဖြစ်တာတွေမနာလိုတာတွေအဲ့ဒါတွေတော်တော်တတ်တာပါအဲ့တော့အကြောင်းကျိုးဆက်ဆက်ပြီးတော့လေ့လာပါလေးကိုရှုချင်တာအကြောင်းရှုလိုက်တာအကျိုးလေးကိုရှုထုတ်ချင်တာအကြောင်းရှုထုတ်လိုက်တာအကျိုးအကြောင်းနဲ့အကျိုးပဲဝင်လေကိုသတိနဲ့ရှုတွင်းထွက်လေကိုသတိနဲ့ရှုထုတ်အဲ့တော့အပြင်မှာတွိုင်းလိုင်းနဲ့လဲဒါအကြောင်းနဲ့အကျိုးသုံးသပ်လို့ရတယ်ရေတောက်ချင်တာအကြောင်းရေတောက်လိုက်တာအကျိုးရေချိုးချင်တာအကြောင်းရေချိုးလိုက်တာအကျိုးသမင်းစားစားချင်တာအကြောင်းစားလိုက်တာအကျိုးတွားချင်တာအကြောင်းတွားလိုက်တာအကျိုးအကြောင်းနဲ့အကျိုးယောဂီအရာကိုမြင်အောင်အကြောင်းနဲ့အကျိုးစစ်ချစ်စနေတယ်ဆိုတော့မြောင်ကြည့်ပါဝင်လေကိုသတိနဲ့ရှူသွင်းထွက်လေကိုသတိနဲ့ရှူထုတ်ဝင်လေကိုသတိနဲ့ရှူသွင်းထွက်လေကိုသတိနဲ့ရှူထုတ เจ้าเนี่ยอโจเลี้ยวชูขึ้นน่ะอาจารย์ชูไล่ตาอโจเลี้ยวชูทุบขึ้นน่ะอาจารย์ชูทุบไล่ตาอโจနောက်သင်ခန်းစာလေးတစ်ခုတက်ရအောင်နာနဲ့ရုပ်ယောဂီခွဲပြီးတော့မြင်ရပြီအကြောင်းနဲ့အကျိုးမြင်ရပြီအဲ့တော့နာနဲ့ရုပ်အကြောင်းနဲ့အကျိုးဘယ်လိုဆက်ဆက်လဲဆိုတာပြန်သုံးသပ်ရအောင်ဝင်လေသတိနဲ့ရှုသွင်းထွက်လေသတိနဲ့ရှုထုတ်ဒါပြင်မကမ္မထံဝင်လေထွက်လေသတိနဲ့ရှုသတိနဲ့ရှုထုတ်ဒါပြင်မကမ္မထံအဲ့ပုံမှာအခြေခံပြီးမှဉာဏ်လေးသုံးသပ်သွားမှာနော်ဉာဏ်လေးနဲ့သုံးသပ်သွားမှာအဲ့တော့လေကိုရှုခြင်းနဲ့ဆိုတာကနာန်အဲ့တော့နာန်နဲ့ရှုအောင်လို့ရှုအောင်လို့ခိုင်းလိုက်တယ်ยุคก็ไล่ลงอ่ะยุคก็ไล่ลงอ่ะอโจนางก็ค้านน่ะก็อาจารย์ยุคก็ไล่ลงอ่ะอโจอะแล้วนางก็เลชูอုံးลงค้านเนี่ยค้านน่ะก็อาจารย์ยุคก็ไล่ไปแล้วเลชูอ่ะได้ชูราก็อโจเลโอชูทุบอုံးลงนางค้านเนี่ยนางค้านน่ะอาจารย์ยุคก็ไล่ชูทุบอ่ะได้ชูทุบตาอโจอะแล้วนางเนี่ยอยู่อาจารย์เนี่ยโจเสร็จเสร็จนี่บาล่ะอะแล้วนางค้านน่ะดิยุคก็ไล่ลงเนี่ยบาล่ะอะแล้วโยคีเมียนล่ะအဲ့ဝင်လေထွက်လေကိုသတိနဲ့ရှုသွင်းသတိနဲ့ရှုထုတ်ရင်းနဲ့နာနဲ့ရုပ်အကြောင်းနဲ့အကျိုးချစ်ဆက်ပုံသုံးသပ်ပါစိတ်အေးထားပြီးသုံးသပ်ဝင်လေကိုသတိနဲ့ရှုသွင်းထွက်လေကိုသတိနဲ့ရှုထုတ်ဝင်လေကိုသတိနဲ့ရှုသွင်းထွက်လေကိုသတိနဲ့ရှုထုတ်လေကိုရှုသွင်းအောင်လို့နာန်းခိုင်းတယ်နာန်းခိုင်းတာကအကြောင်းယုတ်ကလက်ရှုရတာအကျို
လေကိုရှုထုတ်အောင်လို့နာငါခိုင်းတာနာငါခိုင်းတာအကြောင်းရုပ်ကလိုက်ရှုထုတ်ရတာအကျိုးနာနဲ့ရုပ်အကြောင်းနဲ့အကျိုးအဲ့တော့အပြင်မှာဖြစ်နေတဲ့များပြဿနာတွေအားလုံးကနာငါခိုင်းလို့ရုပ်ကလိုက်လို့နေရတာပဲယောဂီများဒါသတိထားမြင်တွေ့လိမ့်မယ်သူတို့ကောင်ဖြစ်သွားတာလဲနာငါခိုင်းလို့ရုပ်ကလိုက်လို့ရင်းနဲ့သူတို့ကောင်ဖြစ်သွားတာသူရုပ်မှာဖြစ်သွားတာလဲနာငါခိုင်းရင်းနဲ့ယောဂလိုက်လို့ရင်းနဲ့ဖြစ်သွားတယ်အဲ့တော့ဒီနံပေါ်မှာဘယ်လောက်အရေးကြီးလဲနံလိမ္မာမှယုတ်သက်တာမယ်တဲ့နံအေးယုတ်ခွေးဖြစ်လိမ့်မယ်တဲ့ဟန်တာရီဆရာတော်ဘုရားကြီးရဲ့အဆုံးအမနံလိမ္မာယုတ်သက်တာမယ်နံအေးယုတ်ခွေးဖြစ်လိမ့်မယ်တဲ့နံနဲ့ယုတ်အကြောင်းနဲ့အကျိုးဆင်ခြင်သုံးသပ်ပြပါဝင်လေသတိနဲ့ရှူသွင်းထွက်လေသတိနဲ့ရှူထုတ်စိတ်အေးအေးထားပြီးတော့အလုံးလုံးဇွဲရှိရှိနဲ့အာယုံစူးစမ်းမှုအပြည့်နဲ့အလုံးလုံးနေပานังกะไคนากะอจองยุคกะไล่ลุวะระอโจนันเนยุคอจองเนอโจฉิเสร็จนี่เลยก้าวหน้าเนี่ยลุ่ฉินน่ะแลนันลุ่ดาเวไม่ก้าวหน้าเนี่ยลุ่ฉินน่ะแลนันลุ่ดาเวตติฤไม่ရှိတော့ก้าวมันไม่ก้าวมันแลไม่ติอะรออโจเสร็จเนี่ยลาပြီးတော့มาซูกุนน่ะอะรอနာနေရအကြောင်းနဲ့အကျိုးချစ်စနေပုံယောဂီသုံးသပ်ပေးပါအခုလိုအလုပ်လုပ်နေတဲ့အချိန်မှာယောဂီရဲ့ခန္ဓာကိုယ်တနည်းအားဖြင့်နာကျင်ကြိုက်ခဲတဲ့ဝေဒနာတွေပေါ်ရင်ရုပ်မှာပေါ်တဲ့ဝေဒနာနံအပြင်းနေရှုရုပ်မှာပေါ်နေတဲ့ဝေဒနာနံအပြင်းနေရှုပါရုပ်ကြီးကိုကြောက်တုံးတုံးလို့သဘောထားဒီကြောက်တုံးကြီးကပူတာအေးတာနာတာကျင်တာကြိုက်တာခဲတာမသိဘူးသိရနံသိနေနော်အဲ့တော့ရုပ်မှာဖြစ်နေတဲ့နံကအပြင်းနေရှုအဲ့တော့ရုပ်နဲ့နံကွဲဝါရင်ဝေဒနာနာမနာမသိဘူးအဲ့တော့ဝေနာနာတယ်ခန္ဓာကိုယ်မှာနာတယ်ကျင်တယ်ကြိုက်တယ်သိနေတာရုပ်နဲ့နာမကွဲသေးလို့အဲ့ဒါနာနာကျင့်ပေးရတယ်ရုပ်နဲ့နာကွဲအောင်များများကျင့်အဲ့လိုရှုခန္ဓာကိုယ်မှာနာကျင်ကြိုက်ခဲ့တဲ့ပြင်းထန်တဲ့ဝေနာတွေပေါ်ရင်ရုပ်မှာဝင်ပေါ်တဲ့ဝေနာနာရှုအဲ့ဒီဝေနာကြီးတက်တာမှမူလအလုပ်ပြန်လို့ခုသင်္ကန်းစာတခုထပ်တက်မယ်ဝင်လေထွက်လေနဲ့နှာခေါင်းအသားလေးနဲ့ထိတဲ့နေရာလေနဲ့အသားနဲ့ထိတဲ့နေရာလေးမှာအဆက်ကလေးတတ်မှတ်နေရာလေးတခုတတ်မှတ်အဆက်ကလေးအဲ့အဆက်နေရာလေးကိုအအောင်စုစိုက်ရှုရှုလိုက်တာကနံအရှုကံအဲ့အဆက်နေရာလေးရရုပ်နံနဲ့ရုပ်နဲ့သွားဆုံမိတဲ့အခါမှာဝေနာပေါ်လာတယ်ရွာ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 လှုပ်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 ကြုံသွားသလိုကြွသွားသလိုရာကြီးကြီးလေးလိုစူးရှာရှာလေးလိုတမျိုးမဟုတ်တမျိုးပေါ်လာမယ်အဲ့ပေါ်တဲ့ဝေနာလေးကိုသိအောင်ကြိုးစားဘလို့ပေါ်နေလဲရာကြီးရာကြီးကြီးလေးလားစူးရှာရှာလေးလားတုံနေသလိုလားခုံနေသလိုလားအဲ့ဝင်လေထွက်လေနဲ့နှာခေါင်းအသားလေးနဲ့ထိတဲ့နေရာအဲ့နေရာမှာနေရာလေးအဆက်ကလေးတနေရာတတ်မှတ်ပြီးအဲ့နေရာလေးကိုအအောင်စူးစားပြီးတော့ရှုရှုတဲ့နာနဲ့အရှုခံရုပ်နဲ့ဆုံမိတဲ့နေရာလေးမှာဝေနာလေးပေါ်လာတယ်ရွာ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 လှုပ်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 ခုံနေသလိုတုံနေသလိုရာကြီးကြီးလေးလိုစူးရှာရှာလေးလိုပ
ေါ်လာမယ်ပေါ်လိုက်ဝင်တာတိပေးရမယ်ယောဂီတိနေရမယ်ဘာဝင်တာပေါ်တယ်တိအောင်လို့အရင်စူးစိုက်ပြီးရှုအဲ့ဒါလေးကတိမ်မွေဝင်တာခေါ်တယ်ခန္ဓာကိုယ်မှာကျန်းတဲ့ခါရကိုက်ခဲနာကျင်တာတွေကအဲ့ဒါကျန်းတဲ့ဝင်တာခေါ်တယ်အဲ့ဒီဝင်တာတွေကိုရှုထားရမယ်ယောဂီကညံပါပါရှုထားအဲ့တော့ကျန်းတဲ့ဝင်တာကိုဘယ်လိုရှုလဲရုပ်မှာပေါ်နေဝင်တော့နန်းရှုတယ်အပြင်းနဲ့ထွက်ရှုတိမ်မွေဝေဒနာခုနရှုတဲ့နန်းနဲ့အရှုခံရုပ်နဲ့ဆုံတဲ့နေရာမှာရွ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 ာလှုပ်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 ခုံနေသလိုတုံနေသလိုယာကြည်လေးလိုဆူရှာရှာလေးလိုကြုံသွားသလိုကျဲသွားသလိုခုံနေသလိုလို့နော်အဲ့လိုလေးတစ်ခုဖြစ်နေမယ်အဲ့ဒါလေးကိုသိအောင်ကြိုးစားသိနေဖို့လိုတယ်ယောဂီအစ်တတရားကိုရသလောက်သင်္ကန်းစားကိုလှုပ်မရတဲ့သင်္ကန်းစားကိုမလုပ်နဲ့ရတယ်။နောက်တဖြည်းဖြည်းနဲ့တိုးတက်လာမယ်။လိုရင်းလိုရင်းနဲ့တက်လာ။ဝင်လေထွက်လေနဲ့နှာခေါင်းအသားလေးနဲ့ထိတဲ့နေရာ။လေနဲ့အသားနဲ့ထိတဲ့နေရာ။အဲ့နေရာလေးကိုမဝေနာလေးပေါ်လာတယ်လေနဲ့အသားနဲ့ထိတဲ့နေရာလေးမှာအဲ့ပေါ်လာတဲ့ဝေနာလေးအာဆူဆိုက်ရှုလေနဲ့အသားနဲ့ထိတဲ့နေရာလေနဲ့အသားနဲ့ထိတဲ့နေရာမှာခံစားမှုလေးတစ်ခုအေးသလိုလိုပူသလိုလိုယာကြီးကြီးလေးလိုလိုလိုင်းကလေးတွေလို့ရွာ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 လှုပ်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 ခုံနေသလိုတုံနေသလိုကြုံသွားသလိုကျဲသွားသလိုတစ်ခုဖြစ်လာတယ်အဲ့ဒါလေးသိအောင်ကြိုးစားဝင်လေထွက်လေနဲ့နှကောင်းသားလေးနဲ့ထိတဲ့နေရာပေါ်တဲ့ဝင်နာလေးသိအောင်ကြိုးစားခန္ဓာကိုယ်ရဲ့တနေရာမှာနာကျင်ကြိုက်ခဲတဲ့ကြမ်းတမ်းတဲ့ဝေဒနာတွေပေါ်ရင်ရုပ်မှာပေါ်နေတဲ့ဝေဒနာကိုနာမ်ကအပြင်းအထန်ထွက်ရှုပါရုပ်ကိုကြောက်တုံးတုံးလို့သဘောထားအဲကြောက်တုံးယူထိုင်ကြည့်အဲ့ဒီပေါ်တဲ့ဝေဒနာတွေတဖြည်းဖြည်းတက်တက်ကြကြတဖြည်းပြောက်ပျောက်သွားတော့မှမူလအလုပ်ကိုပြန်လုပ်ဝင်လေထွက်လေနဲ့နှာခေါင်းအသားလေးနဲ့ထိတဲ့နေရာလေနဲ့အသားနဲ့ထိတဲ့နေရာမှာခံစားမှုလေးဝေဒနာလေးတစ်ခုပေါ်မယ်ပေါ်တဲ့ဝေဒနာသိအောင်လုပ်ပြပါသိနေရမယ是是是呢所以是是呢安舒在目အပြည့်နဲ့အလုပ်လုပ်ပါဇွေးကြည့်ဖို့အရန်လိုပါတယ်လောကီမှာချမ်းသာဖို့ပညာတတ်ဖို့တော့ဘယ်လောက်ခက်လဲလို့ရတာပြင်းပန်းတယ်တန်တရားလွတ်ရလွတ်ကြောင်းတိတဲ့ပို့ပြီးတော့ပြင်းပြင်းထန်ထန်စူးစမ်းဖို့လိုတော့တာပေါ့အကျုံးမှတဲ့အလုပ်လုပ်ပါအခုနောက်တဲ့ငန်းစာတစ်ခုကအဲ့ဒီလေနဲ့အသားနဲ့ထိတဲ့နေရာလေးမှာအဆက်ကလေးတတ်မှတ်ထားအဲ့အဆက်နေရာလေးကိုအာရုံစုစားပြီးရှုတဲ့နန်းနဲ့အရှုခံရုပ်နဲ့ဆုံတဲ့နေမှာခုနဝေနာလေးတွေပေါ်လာမယ်ဝ
ုနတိပါဆိုတဲ့ဝေနာလေးတွေနော်လှုပ်လှုပ်လှုပ်ရွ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 ခုံနေသလိုတုံနေသလိုကြုံသလိုကြွသလိုရွရွအဲ့လိုလေးတွေတိနိုင်မယ်အဲ့ဝေနာကိုယောဂီကသုံးသပ်ပြရမယ်လက္ခဏာ၃ပါးတင်ပြီးသုံးသပ်မယ်အဲ့ပေါ်လိုက်ပျောက်လိုက်အဲ့ပေါ်လာဒီဝေနာလေးကပေါ်လိုက်ပျောက်လိုက်ပေါ်လိုက်ပျောက်လိုက်ဆိုတာသတိထားမိလာမယ်တမာတိတက်လာတာ ਨੇ သတိထားမိလာမယ်အဲ့ပေါ်လိုက်ပြောက်လဲဆိုတော့မမြဲဘူးမမြဲတော့အနေဆာပေါ့ဒါအနေဆာလက္ခဏာမမြဲတာဒုက္ခမှာချမ်းသာခြင်းမှာမဟုတ်ပဲဒုက္ခကြီးပါလားဒုက္ခလို့လည်းဒါတုံးတက်လိုက်လို့ရတယ်ကသူကသူပေါ်သူကသူပြောက်နေပါလားဘယ်သူမှဝင်လို့လို့မရပါလားဒါအနတ္တပဲအစိုးမရပါလားအနတ္တပဲအဲ့တော့ရုပ်ကိုကြည့်တော့အနေဆာဒုက္ခအနတ္တကရှုတဲ့နံကိုတစ်ချက်ရှုတစ်ချက်ပြောက်သွားတာနောက်ကအားဆိုင်ပြီးတစ်ချက်ရှုချလိုက်ပြောက်သွားပြန်အမပြောင်းနေလို့လည်းပြောလို့မရဘူးเนาะအဲ့တော့ပြောက်သွားပြန်သူလည်းပေါ်လိုက်ပြောက်လဲဆိုတော့ဖြစ်လက်ပြက်လဲဆိုတော့အနေဆာပဲအနေဆာဒုက္ခမှာမဟုတ်တာဒုက္ခကြီးပဲသူ့ဟာသူပေါ်သူ့ဟာသူပြောက်နေတော့ဒါအနတ္တပဲအဲ့တော့နာမ်ကြီးတော့လဲရှုတဲ့နာမ်ကြီးတော့လဲအနေဆာဒုက္ခအနတ္တအရှုခံယုတ်ကိုကြီးတော့လဲအနေဆာဒုက္ခအနတ္တနာမ်နဲ့ယုတ်မှာအနေဆာဒုက္ခအနတ္တလက္ခဏာ၃ပါးရှိနေပါလားယောဂီညာမှာပေါ်အောင်သုံးသပ်ဝင်လေသတိနဲ့ရှူတွင်းထွက်လေသတိနဲ့ရှူထုတ်ဝင်လေသတိနဲ့ရှူတွင်းထွက်လေသတိနဲ့ရှူထုတ်တတိမလွတ်စေနဲ့စိတ်တွေပြန်လွင်လာတယ်အိတ်ချင်လာတယ်ဆိုရင်နည်းနည်းပြင်းပြင်းလေးလေကိုရှူပေးစိတ်တွေပြန်လွင်လာတယ်နော်အိတ်ချင်လာတယ်ဆိုရင်လေကိုပြင်းပြင်းရှူပေးတတိမလွတ်စေနဲ့ဝင်လေထွက်လေနဲ့နှာခေါင်းသားလေးနဲ့ထိတဲ့နေရာအဲ့ထိတဲ့နေရာလေးကိုအောင်ရှုစားပြီးတော့ရှုလိုက်တော့နော်ရှုလိုက်တော့ခါမှဝေနာကြီးပေါ်လာတယ်အဲ့ဝေနာတိလာမယ်တိလာတဲ့ဝေနာကိုအနေစာဒုက္ခအနတ္တသုံးသပ်ပေးပါအဲ့တော့လေးနဲ့အသားလေးနဲ့ထိတဲ့နေရာလေးနှာခေါင်းသားအဲ့အသားလေးကရုပ်အရုပ်မှာပေါ်တဲ့ဝေနာအနေစာဒုက္ခအနတ္တတစ်ခါရှုတဲ့နံတစ်ချက်ရှုတစ်ချက်ပြောက်တစ်ချက်ရှုတစ်ချက်ပြောက်မမြဲဘူးသူလည်းအနေဆာလက္ခဏာမမြဲတော့ဒုက္ခဒုက္ခလက္ခဏာသူ့ဘာသူပေါ်သူ့ဘာသူပြောက်အနတ္တလက္ခဏာဝင်လေထွက်လေရလဲရုပ်နှာခေါင်းအသားလေရလဲရုပ်ရုပ်နှစ်ခုထိတဲ့နေရာမှာဝေနာလေးတွေပေါ်တယ်အဲ့နေရာလေးကိုအောင်ဆူဆိုက်ပြီးတော့နံကရှုတယ်နံကတိအဲ့ဒါပေါ်တဲ့ဝေနာလေးကပေါ်လိုက်ပြောက်လိုက်ဖြစ်လိုက်ပြက်လိုက်အနေဆမမြဲတဲ့အတွက်ဒုက္ခသူ့သဘောသူ့ဆောင်တဲ့အတွက်အနတ္တကရှုတဲ့နံကလည်းတစ်ချက်ရှုတစ်ချက်ပြောက်မပြောက်နဲ့လို့ပြောလို့လည်းမရဘူးမြဲမနေဘူးထပ်ပြီးတော့အားနဲ့ဆိုက်ရှုပေးနေရတယ်ပျောက်ပျောက်သွားလို့အဲ့တော့သူလည်းပေါ်လိုက်ပြောက်လိုက်ပဲပေါ်လိုက်ပြောက်လိုက်ဆိုတော့မမြဲတော့အနေဆာအနေဆာဒီမမြဲတဲ့အတွက်ဒုက္ခသူ့သဘောသူ့ဆောင်နေတာသူ့ဘာသူဖြစ်ချင်တယ်လို့ဖြစ်နေတာမစိုးမရတဲ့အတွက်အနတ္တအဲ့တော့နာမ်ကိုကြည့်တော့လည်းအနေဆာဒုက္ခအနတ္တရုပ်ကိုကြည့်တော့လည်းအနေဆာဒုက္ခအနတ္တI'm
အခုနောက်သင်္ကန်းစာတစ်ခုကအဲ့ဒီဝင်လေထွက်လေနဲ့နှာခေါင်းသားလေထိတဲ့နေရာမှာအဆက်ကလေးတတ်မှပြီအဲ့ဒီနေရာလေးအောင်ဆူဆိုင်ရှုလိုက်အရှုခံနေရာလေးကယုတ်ရှုလိုက်တာကနန်းနန်းနဲ့ယုတ်နဲ့ဆုံမိတယ်အဲ့ဒီနေရာမှာဝေနာပေါ်တယ်အဲ့ဝေနာကိုတစ်ခုတည်းနဲ့သုံးတက်အနစ်စာပဲလို့သုံးတက်အဆက်ကနေရာလေးဖြစ်အောင်စူးစမ်းရှုအဆက်နေရာလေးရအောင်ဝင်လေထွက်လေနဲ့နှာခေါင်းသားလေးနဲ့ထိတဲ့နေရာမှာအဆက်ကလေးတတ်မှအဲ့အဆက်နေရာလေးအောင်ဆူဆိုင်ရှုရှုတာကနန်းအဲ့အဆက်နေရာလေးကယုတ်အသားလေးကယုတ်နန်းနဲ့ယုတ်နဲ့ဆုံမိတယ်ဝေနာလေးတွေပေါ်လာတယ်ရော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 လှုပ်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 ခုံနေသလိုတုံနေသလိုရွာကြီးကြီးဆူရှာရှာကြုံသလိုကြွက်ကြွသလိုအဲ့နေရာလေးကိုလက္ခဏာတစ်ခုပဲဒီတစ်ခါကျတော့လက္ခဏာတစ်ခုပဲအနိစ္စကိုယောဂီအာတန်ဩအနိစ္စပဲဒုက္ခကိုအာတန်ဒုက္ခပဲအနတ္တအာတန်ဒါအနတ္တပါလားမမြဲပါလားသူ့ဘောသူ့ဆောင်နေပါလားတစ်ခုလက္ခဏာတစ်ခုနဲ့ပဲသုံးတယ်ဒီနေရာဒီနေရာမှာလက္ခဏာသုံးမှုမဟုတ်ယောဂီအတ္တတရားကိုမှီတဲ့သင်္ကန်းစာကိုလှုပ်ကိုမရတဲ့သင်္ကန်းစာမလုတ်တက်သေးတဲ့သင်္ကန်းစာမလုတ်နဲ့လုတ်တက်တာလေးပဲလုတ ဝင်လေထွက်လေနဲ့နှာခေါင်းအသားလေးနဲ့ထိတယ်။အဲဒီလေနဲ့အသားနဲ့ထိတဲ့နေရာလေးမှာအဆက်ကလေးတင်နေရတတ်မှတ်။အဲအဆက်နေရာလေးကိုအာရုံစူးစိုက်ရှု။ရှုတာကနန်း။အဲအဆက်နေရာလေးရဲ့အသားယုတ်လေးကယုတ်။နန်းနဲ့ယုတ်နဲ့ဆုံမိတယ်။ဝေနာပေါ်တယ်ရာကြီးကြီး။ဆူရှာရှာတုံသလိုခုံသလိုအေးသလိုပူသလိုရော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 လှုပ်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 တစ်ခုမဟုတ်တစ်ခုပေါ်နေမယ်။အဲဒီပေါ်တဲ့နေရာလေးကိုသုံးသပ်ဝေနာလေးကိုသုံးသပ်ပေးရမယ်တစ်ခုနဲ့ပဲလက္ခဏာတစ်ခုပဲအနေဆာအာတန်အနေဆာနဲ့သုံးသပ်ဒုက္ခအာတန်ဒုက္ခနဲ့သုံးသပ်အနတ္တအာတန်အနတ္တနဲ့သုံးသပ်တစ်ခုပဲသုံးသပ်ပါအခုလိုအလုံးလုံးနေတဲ့အချိန်ခန္ဓာကိုယ်ရဲ့တနည်းအားမှာနာကျင်ကြိုက်ခဲတဲ့ကြမ်းတမ်းတဲ့ဝေနာတွေပေါ်ရင်ဓာတ်ရိုက်ရှုမယ်ဆိုရင်လည်းရှုဓာတ်ရိုက်ရှုဆိုတော့အဲ့ဝေနာကိုဓာတ်ရိုက်ရှုဒီဝေနာကြီးကရုပ်မှာပေါ်နေတယ်နာငန်းနေပြီးတော့အပြင်းတွေထွက်ရှုဝေနာရတဲ့ဖြည်းဖြည်းနဲ့တက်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 လာမယ်သူမက္ကစီမန်ရောက်သွားရင်တခါပြန်ကျသွားမယ်အဲဝေနာကျသွားမှမူလအလုပ်ပြန်လုပ်အဲဝေနာကြီးကပြင်းထန်လွန်းလို့ဝေနာကိုထိုင်ရမကြည့်နိုင်ဘူးဆိုမကြည့်နဲ့တော့အဲအာနာပါနာပဲလုပ်ဝင်လေထွက်လေသတိနဲ့ရှုသွင်းသတိနဲ့ရှုထုတ်နည်းနည်းလေးပြင်းပြင်းလေးရှုပေးအာယုစုဆိုင်မှုအဲလူဝင်လေထွက်မှအာယုစုဆိုင်မှုဒီခုနေမှမကြည့်နဲ့တော့ဝေနာကိုတော့မကြည့်နဲ့တော့ဝေနာယောဂီမနိုင်တော့ဘူးဆိုရင်ဝင်နာအရန်ပြင်းထန်လို့မနိုင်ဘူးဆိုရင်ဝင်နာမကြည့်နဲ့ဒီဝင်လေထွက်လေဘယ်တတိနဲ့ရှူသွင်းတတိနဲ့ရှူထုတ်ပြီးတော့စိတ်ကိုငြိမ်အောင်ကြိုးစားစိတ်တွေလှုပ်ရှားမသွားနဲ့အဲ့တော့ကျန်းတဲ့ဝင်နာကိုရှူပုံနဲ့ဒီဘက်ကတိမ်မွေးဝင်နာရှူပုံမတူဘူးကျန်းတဲ့ဝင်နာရုပ်မှာပေါ်တယ်နံကအပြင်းနေထွက်ရှုတယ်ဒီဝေနာကြီးကတဖြည်းဖြည်းနဲ့သူ့အတူပေါ်ပြီးတပုတ်တဖြည်းဖြည်းနဲ့ပြောင်းမှာသူလည်းအမြင့်ဆုံးတက်သွားပြီးတဖြည်းပြန်ဆင်းသွားကျန်းတဲ့ဝေနာကြီးအဲ့တော့ကျန်းတဲ့ဝေနာကြီးတက်တာသွားပြီးဆိုမူလအလုပ်ပြန်လုပ်ဝင်လေထွက်လေနဲ့နှာခေါင်းအသားလေးနဲ့ထိတဲ့နေရာအဲ့နေရာလေးမှာအဆက်ကလေးတမအဲ့အဆက်နေရာလေးကိုအောင်ဆူဆိုက်ရှုရှုတဲ့နံနဲ့အရှုခံယုတ်နဲ့ဆုံမိတာနဲ့အဲ့ဆုံတဲ့နေရာလေးမှာဝင်နာလေးတွေပေါ်လာတယ်ပူသလိုအေးသလိုရွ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 လှုပ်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 ဖွာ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 စစ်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 ရာကြီးကြီးလေးကြုံသွားသလိုကျဲသွားသလိုတစ်ခုဖြစ်တယ်အဲ့ဒါအနိစ္စပဲဒါအနိစ္စအတန်ဒုက္ခပဲဒုက္ခအတန်အနတ္တအတန်အနတ္တပဲလို့သုံးသပ်ပေးပါ
စိတ်ရှည်ရှည်နဲ့ဇွဲရှည်ရှည်နဲ့အအောင်ဆူဆိုင်မှုအပြည့်နဲ့အလုပ်လုပ်ပါဝင်လေထွက်လေနဲ့နှာခေါင်းအသားလေးနဲ့ထိတဲ့နေရာအဲ့နေရာလေးအသားနဲ့ထိတဲ့နေရာလေးမှာအဆက်ကလေးတနေရာစိတ်နဲ့တတ်မှတ်လိုက်အဲ့အဆက်နေရာလေးကိုအရင်ဆူဆိုက်ရှုရှုတဲ့နံနဲ့အရှုခံအဲ့အဆက်နေရာလေးကအသားလေးနှာခေါင်းအသားလေးနဲ့ဆုံမိတယ်အသားလေးနေရာယုတ်ရှုတဲ့နံနဲ့အရှုခံယုတ်နဲ့ဆုံတယ်ဆုံတဲ့နေရာမှာဝေနာလေးတွေပေါ်လာတယ်ရာကြီးကြီးဆူရှာရှာရွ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 ာလှုပ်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 ဖွာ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 ရှင်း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 ကြုံလို့ကြွလို့ဒီကမောရခုပေါ်တယ်ပေါ်တဲ့ဝေနာလေးကိုယောဂီကလက္ခဏာတစ်ခုနဲ့သုံးသပ်ပေးပါအနေဆအနေဆအာတိုင်းအနေဆဒုက္ခအာတိုင်းဒုက္ခအနတ္တအာတိုင်းအနတ္တနဲ့သုံးသပ်ပေးပါစိတ်ရှိရှိနဲ့ဇွဲရှိရှိနဲ့အာရုံစူးစမ်းမှုအပြည့်နဲ့အလုပ်လုပ်ပါဘုနာတိဘေးကြီးကိုလွတ်အောင်လုပ်တဲ့နေရာဒီနည်းပဲရှိတယ်ဒီဘဝကြီးကိုမလိုချင်နဲ့တော့ဒီခန္ဓာကြီးကိုမလိုချင်နဲ့တော့ဒီခန္ဓာကြီးကအနိစ္စလက်ခန္ဓာကြီးပဲဒုက္ခခန္ဓာကြီးပဲအနတ္တခန္ဓာကြီးပဲပါမနှစ်သက်စရာမရှိဘူးအခုရှုွက်တစ်ခုပြောင်းမယ်ရှုပုံရှုနေရမပြောင်းဒီအဆက်နေရာလေးကိုအာဆူဆိုင်ပြီးရှုတယ်ရှုတဲ့နံနဲ့အရှုခံယုံနဲ့ဆုံတယ်ဝေနာလေးတွေပေါ်တယ်ပေါ်တဲ့ဝေနာကိုအနိစ္စဒုက္ခအနတ္တနဲ့သုံးသပ်တယ်ဒါကအခုနှာသီးဝါမှာရှုတာအခုရှုွက်ပြောင်းမယ်ပြောင်းနိုင်ပြောင်းမပြောင်းနိုင်လည်းရတယ်မပြောင်းကျင်ဘူးကျွန်တော်ဒီနှာသီးဝါမှာပဲရှုတာအာတန်နဲ့ဆိုရင်ရှုအခုရှုရမယ်နောက်ရှုွက်တစ်ခွက်ကနှာခေါင်းအောက်အပေါ်နှုတ်ခမ်းရဲ့အသားတက်နေရာရနှာခေါင်းအောက်ကမြောင်းလေးတက်တဲ့ဖြစ်ဖြစ်မယ်အဲ့မြောင်းလေးနေရာရဲ့အလဲမှာအဆက်ကလေးတက်မှအဲ့ဒီမှာအဆက်လေးမရရင်အဲ့နှာခေါင်းမြောင်းလေးရဲ့ဘယ်ဘက်သမုံညာဘက်နေရာမှာအဆက်ကလေးတနေရာတတ်မှတ်လိုက်တတ်မှတ်ပြီးအဲ့အနေရာလေးကိုရှုချရှုတဲ့နံနဲ့အရှုခံရုပ်နဲ့အဲ့နှာခေါင်းအသားလေးနဲ့နော်အပေါ်နှုတ်ခမ်းအသားလေးနဲ့ထိတဲ့နေရာမှာခုနဝေနာလေးပေါ်လာမယ်တခုမို့တခုရှင်းတို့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 လှုပ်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 ရွာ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 စစ်ကြုံလို့ကြွလို့ပေါ်လာမယ်အဲ့ဒါလေးကိုအနိစ္စဒုက္ခအနတ္တလက္ခဏာတစ်ခုနဲ့သုံးသပ်အဲ့တော့ရှုွက်ကိုမပြောင်းကျင်ပါဘူးနှာသီးဝါမှာပဲထားမယ်ဆိုလဲထားအပေါ်နှုတ်ခမ်းကိုရှုမယ်ဆိုလဲရှုတချို့ယောဂီတွေကြတော့မျက်နှာရဲ့တနေရာမှာသွားပေါ်နေတယ်နှစ်ဖူးမှတချို့ကလည်းပေါ်တယ်တဲ့တချို့ကလည်းနှာခေါင်းနေရာမှာပေါ်တယ်တဲ့ပေါ်တာရှုပါအဓိကကတော့ပေါ်တဲ့ဝေနာကိုတုံ့တက်ဖို့ပါအခုယောဂီများကျင့်တဲ့ကျင့်နေရဝေနာနုပတနာတတိပဋ္ဌာန်ကျင့်နေဖြစ်ပါတယ်
ဝေနာဥစားပေးရှုပြီးတော့ဒီဝေနာရဲ့အနိစ္စဒုက္ခအနတ္တလက္ခဏာမြင်အောင်ကြည့်တာပါအဲ့တော့အတိတ်ကယောဂီလုပ်ခဲ့တဲ့အလေးအကျင့်ပုံမှုတည်ပြီးတော့အနိစ္စကိုမြင်မယ်ဒုက္ခကိုမြင်မယ်အနတ္တကိုမြင်မယ်ဒါကြောင့်မလို့အာတန်ရရှုပါလို့ပြောတာနှာခေါင်းရဲ့အောက်အပေါ်နှုတ်ခမ်းရဲ့အသားတဏျာရနှာခမ်းမွေးပေါက်တဲ့နော်အေရီယာပေါ့နှာခေါင်းအောက်တဲ့နေရာမြောင်းလေးဖြစ်ခြင်းဖြစ်မယ်အဲ့ဒီမြောင်းလေးရဲ့အလေလေးမှာအဆက်ကလေးတနေရာတတ်မှတ်အဲ့အဆက်နေရာလေးကိုအာရုံစူးစိုက်ရှုအဲ့မြောင်းလေးမှာမပေါ်ဘူးအဲ့မြောင်းလေးရဲ့ဘယ်ဘက်တမုံညာဘက်မှာပေါ်တယ်ဆိုလဲပေါ်တဲ့နေရာပေါ့အဲ့ဒီမှာအဆက်ကလေးတတ်မှတ်အဲ့အဆက်နေရာလေးကိုအာရုံစူးစိုက်ရှုရှုတဲ့နံနဲ့အရှုခံရုပ်နဲ့ဆုံမိတယ်ဝေနာလေးပေါ်လာတယ်ဝေနာလေးတွေနော်ပူတယ်လို့အေးတယ်လို့ကြုံတယ်လို့ကြွတယ်လို့ရွာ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 လှုပ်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 ဖွာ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 ခုံနေတယ်လို့တုံနေတယ်လို့စစ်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 တခုမှတခုပေါ်မယ်ပေါ်တဲ့ဝင်တော့တိတိပြီးရင်အနေဆာအာတန်အနေဆာနဲ့သုံးသပ်ဒုက္ခအာတန်ဒုက္ခအနတ္တအာတန်အနတ္တနဲ့သုံးသပ တတိမလို့ဆိုရင်တတိတွေလွတ်သွားတယ်စိတ်တွေအထွက်ပြေးသွားတယ်အိတ်ချင်လာတယ်ဆိုရင်ဝင်လေထွက်လေကိုပြင်းပြင်းလေးနည်းနည်းပြင်းပြင်းရှုပေးဒီမာရီလေးပြန်တက်ခန္ဓာကိုယ်ရဲ့တဏျာမှာနာကျင်ကြိုက်ခဲ့တဲ့ဝေဒနာတွေပြင်းထန်တဲ့ကြမ်းတမ်းတဲ့ဝေဒနာတွေပေါ်ရင်ဓာတ်ရိုက်ကြည့်မယ်ဆိုရင်လည်းအဲ့ဝေဒနာကိုကြည့်နိုင်ကြည့်ဒီဝေဒနာပေါ်ပြီးပြောင်းပါပဲနော်ရုပ်မှာပေါ်တဲ့ဝေဒနာအပြင်းတွေထွက်ရှုအဲ့ဒီကျမ်းတဲ့ဝေနာလဲအနေစာဒုက္ခအနတ္တပဲတိမ်မွေဝေနာလေးတွေလဲခုနစူးစိုက်ပြီးတော့ရှုတဲ့နေရာမှာတိမ်မွေဝေဒနာတွေလဲအနေစာဒုက္ခအနတ္တပဲဒါပါပဲစိတ်ရှိရှိနဲ့စွဲရှိရှိနဲ့အာယုံစူးစိုက်မှုအပြည့်နဲ့အလုံးလုံးနေပါတန်တရားလွတ်စေတဲ့တကြောင်းဒီတော့နီးလာမှာပဲဒေါသတွေဖြစ်ရလောဘတွေဖြစ်ရအနာလိုမှုတွေဝန်တိုမှုတွေဝမ်းနဲ့ပူဆွေးမှုတွေအဲ့ဒါတွေကာကွယ်တဲ့နေရာဒီနီးပဲရှိတယ်အဲ့လိုရှုွက်ကလေးတွေမှာရှုနေခြင်းအဖြစ်နာမကောင်းတဲ့စိတ်တွေမဝင်နိုင်ဘူးစိတ်တွေအဲမကောင်းတဲ့စိတ်တွေမဝင်တော့စိတ်ငြိမ်းချမ်းတာပေါ့ဗျာအခုရှုွက်တစ်ခုထပ်ပြောင်းပေးမယ်ပြောင်းခြင်းနဲ့ယောဂီကလည်းပြောင်းမှာမပြောင်းခြင်းကိုလည်းရတယ်ကိုယ်တင့်တော်တဲ့နေရာမှာကိုရှုคุณน่ะပြောပြီးလို့တချို့ကနှာသီးဝါးမှာရှုပ်ွက်ရတယ်တချို့ကအပေါ်နှုတ်ခမ်းတချို့ကလည်းနှစ်ဖူးနော်တနေရာမှာရတယ်တချို့ကလည်းရင်ညွှန့်မှာရတယ်ကြိုက်တဲ့နေရာရှုအဓိကအဲ့ပေါ်လာတဲ့ဝေဒနာကိုတစ်ခုနဲ့သုံးသပ်ဖို့ပဲအနေစာဒုက္ခအနတ္တအခုရှုွက်တစ်ခုကငယ်လေးကိုပြင်းမယ်ရှုနိုင်လက်ရှုယောဂီရဲ့ငယ်လေးအလေတက်တဲ့မှာအဆက်ကလေးတတ်မှတ်အဲ့နေရာလေးကိုအာရုံစူးစိုက်ရှုရှုတဲ့နံနဲ့အရှုခံရုပ်နဲ့ဆုံတဲ့နေရာလေးမှာဝေနာလေးပေါ်မှာပူသလိုအေးသလိုကြုံသလိုကြွသလိုရွာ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 လှုပ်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 စစ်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 တုံနေသလိုခုံနေသလိုတစ်ခုမို့တစ်ခုပေါ်မှာပေါ်တဲ့ဝေနာလေးတိလိုက်တိပြီးရင်သုံးသပ်လိုက်အနေဆာအာတန်အနေဆာနဲ့သုံးသပ်ဒုက္ခအာတန်ဒုက္ခနဲ့သုံးသပ်အနတ္တအာတန်အနတ္တနဲ့သုံးသပ်အခုနောက်ပေးတဲ့ရှုဘောကငယ်ရဲကဲ
အလဲတဲတဲမှာအဆက်ကလေးတတ်မှတ်ပြီးရှုပါရှုခွက်မပြောင်းခြင်းနဲ့ယောဂီရလက်မပြောင်းပါနဲ့ရပါတယ်အရင်စူးစားပြီးတော့ကိုရှုခွက်မှာပဲကိုပေါ်တဲ့ဝင်တော်တိသုံးသပ်ဒါပါပဲဒါဝိပဿနာအလုပ်စိတ်ရှိရှိနဲ့ဇွဲရှိရှိနဲ့အာရုံစုဆိုင်မှုနဲ့အလုပ်လုပ်ပါခန္ဓာကိုယ်ရဲ့တဏှာမှာဝေဒနာတွေနာကျင်ကြိုက်ခဲတဲ့ပြင်းထန်တဲ့ဝေဒနာတွေပေါ်ရင်အဲဒီဝေဒနာကိုဓာတ်ရိုက်ရှုခြင်းနဲ့ရှုနိုင်ပေါ့ယောဂီရှုနိုင်ရှုရုပ်မှာပေါ်တဲ့ဝေဒနာနဲ့အပြင်းအထန်ထွက်ရှုဒီကြမ်းတမ်းဝေဒနာကြီးကလည်းသူ့ဟာသူပေါ်သူ့ဟာသူပြောင်းပါပဲကြာတာနဲ့မြန်တယ်ဒါပဲကွာအနိစ္စဒုက္ခအနတ္တပဲဒါတရားရှုနိုင်မရှုနိုင်ဘူးဆိုရင်လည်းဝေဒနာကြီးကအရင်ကြမ်းနေတာမနိုင်တော့ဘူးဆိုရင်လည်းမကြည့်နဲ့ပေါ့အာနာပါနာပဲလှုပ်ပေါ့လေဝင်လေထွက်မှာစိတ်ကလေးကိုသာလေးငြိမ်အောင်ကြိုးစားစိတ်တွေလှုပ်ရှားမသွားစေနဲ့ရှုခွက်ထမပေါ်တဲ့ဝေဒနာလေးကိုသိအောင်ကြိုးစားသိပြီးရင်သုံးသပ်นิสสาทุกข์อนัตตานาทีวะဖြစ်ပါစေအပေါ်နိုခန့်ဖြစ်ပါစေငယ်ဒိတ်ဖြစ်ပါစေယင်ဝဖြစ်ပါစေပေါ်တဲ့ဝေနာတိတိပင်သုံးသပ်นิสสาทุกข์อนัตตาအခုတန်ခမ်းစာကဥကောင်းနဲ့ဖောက်ဝင်မယ်အဲ့တော့နှာသီးဝါနေဖောက်ဝင်လဲရတာပဲအပေါ်တော်ခမ်းဝင်လဲရတယ်ငယ်ရစ်ကဝင်လဲရတယ်ရင်ညွတ်ရှုတဲ့လူတွေရင်ညွတ်နေဖောက်ဝင်ပြီးတော့ခန္ဓာကိုယ်ရဲ့အပေါ်ပိုင်းအောက်ပိုင်းတင့်တော်သလိုရှုခုနဆရာညွှန်ကြားတဲ့အတိုင်းပဲလိုက်ရှုမယ်ဆိုရင်လည်းရှုတင့်တော်သလိုလုပ်ဥကောင်းနဲ့ဖောက်ဝင်လိုက်ဥကောင်းနဲ့မှာမှွေနှောက်ရှုရေပုံးနဲ့ရေကိုလက်နဲ့မှွေသလိုဥကောင်းနဲ့မှာစိတ်နဲ့မှွေပေးဥကောင်းအနှံ့စိတ်ကိုဖြန့်ပြီးတော့မှွေပေးအဲ့တော့ရှုတဲ့နာနဲ့အရှုခံယုံနဲ့ဆုံတိုင်းဆုံတိုင်းအဲ့မှာဝေနာတွေပေါ်တယ်မယ်ဥကောင်းထဲမှာပေါ်နေမယ်တဖွားဖွားတလှုပ်လှုပ်တရွတ်ရွတ်တစစ်စစ်ပေါ်တဲ့ဝေနာတိပြီးရင်သုံးသက်လာဒါလည်းအိ္ဆာတွေပဲဒုက္ခပဲအနတ္တပဲဥကောင်းထဲမှာနောက်ရှုပါရှုတဲ့နာနဲ့အရှုခံယုံနဲ့ဆုံတိုင်းဆုံတိုင်းဝေနာပေါ်ပါတယ်ဥကောင်းနဲ့မှာမှွေနောက်ရှုဥကောင်းအနှံ့စိတ်ကိုဖြန့်ရေပုံးနဲ့ရေကိုလက်နဲ့မှွေသလိုစိတ်နဲ့မှွေပေးဥကောင်းနဲ့မှာအခုဥကောင်းနဲ့ရနေပြီးတော့လေဘင်းကိုဆင်းပေးပါလေချောင်းရိုးချင်းစီလေချောင်းကကြွက်သားတွေအကြောတွေအလုံးထုတ်ဖောက်ပြီးရှုပါလေချောင်းနေရာမှာလေဘင်းနေရာမှာရှုနေပါပေါ်တဲ့ဝေနာတိပါတိပြီးသုံးသပ်ပြပါအနိစ္စအာတန်အနိစ္စပဲသုံးသပ်ပေါ့ဒုက္ခအာတန်ဒုက္ခပေါ့အနတ္တအာတန်အနတ္တလေဘင်းနေမှာရှုထိုးဖောက်ရှုပေါ်တဲ့ဝေနာတိပြီးရင်သုံးသပ်လေဘင်းအနှံ့စိတ်ကိုထိုးဖောက်ပြီးတော့ဖြန့်ပြီးတော့ရှုစိတ်နဲ့ယုတ်နဲ့ထိနိုင်တယ်များထိအောင်ကြိုးစားဘုပခုံးနှစ်ဘက်ကိုဖြန့်ရှုပခုံးရဲ့အယိုးတွေချင်းစီးတွေပခုံးရဲ့ကြွက်သားတွေအကြောတွေအကုန်စိတ်နဲ့ဖြန့်နိုင်များဖြန့်ဖောက်နိုင်များဖောက်ရှုပါပခုံးနှစ်ဘက်ကိုရှုနေပါပခုံးနှစ်ဘက်ကိုရှုနေပါThank you.
ုံနှစ်ဘက်မှာထိုးဖောက်ရှုပါပေါ်တဲ့ဝေဒနာသိပါသိပြီးသုံးသပ်ပြပါအခုလက်မောင်းရိုးတဲ့ဝင်ပေးပါလက်မောင်းအယိုးချင်းစီအကြောလက်မောင်းကြွက်သားတွေစိတ်နဲ့ဖြန့်နေမှာဖြန့်ဖောက်နေမှာဖောက်ရှုပေးပါလက်မောင်းနေမှာရှုနေပါပေါ်ရဝေနာတိရှင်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 တုတ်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 လုတ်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 ရွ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 စစ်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 ပေါ်ရဝေနာတိတိပြင်အနေစာဒုက္ခအနတ္တတစ်ခုနဲ့သုံးသပ်နေပါလမောင်းနေရာမှာထိုးဖောက်ရှုပါတရောင်စင်းနေရာကိုရှုပေးပါပေါ်ရဝေနာတိတိပင်သုံးသပ်ပေးပါလက်ဖြန်ရိုးတဲ့ဝင်ပေးပါလက်ဖြန်အယိုးချင်းစီအကျော်လက်ဖြန်ကြွက်သားတွေစိတ်နဲ့ဖြန့်နေမှာဖြန့်ဖောက်နေမှာဖောက်ရှုပေးပါရှုပေးလက်ပြန်နေမှာရှုပေးရှုတဲ့နန်းနဲ့အရှုခံရုပ်နဲ့စုံတိုင်းစုံတိုင်းတဖွာဖွာတလှုပ်လှုပ်တရွရွတဆစ်ဆစ်တရှင်ရှင်တတုတ်တုတ်တစ်ခုမဟုတ်တစ်ခုပေါ်တယ်ပေါ်တဲ့ဝေနာတိပင်းသုံးသပ်ပေးနေစာဒုက္ခအနတ္တသုံးသပ်တစ်ခုနဲ့လက်ကောက်ဝဲမှာရှုပေးပါလက်ကောက်ဝဲနေရာရှုလက်ခုံရိုးတဲ့ဝင်ပေးပါလက်ခုံအယိုးချင်းစီတွေရှိတဲ့အောင်ကြောတွေရှိတဲ့ထိုးဖောက်ရှုပါလက်ခုံအယိုးထဲမှာရှုနေပေါ်ရဲဝင်တော့တိပင်းသုံးသက်လက်ဖွာအသားတွေရှုပြီးတရားရတလှုပ်လှုပ်တရှင်ရှင်တတုတ်တုတ်တဆစ်ဆစ်လက်ဖွာအသားတွေရှုလက်ချောင်းလေးတွေဝင်ပေးလက်မလက်ညှိုးလက်ကလေးလက်တကြွလက်သန်းလက်ချောင်းလေးတွေအလဲကောင်းမှာချင်းစီတွေရှိတယ်အောင်ကြောတွေရှိတယ်အကုန်ထိုးဖောက်ရှုပလိုက်လက်ချောင်းလေးတွေရှုပေါ်ရဝေနာတိပင်းသုံးသက်အခုလက်ချောင်းလေးတွေအထက်ကစိတ်ကိုဖောက်ထွက်ပြီးတော့လက်ဘင်းရဲ့အရင်အချိုင်လေးနေရာရင်ဘတ်နဲ့ဆုံတဲ့အချိုင်လေးနေရာနေဖောက်ဝင်လိုက်ရင်ဘတ်ထဲကိုဖောက်ဝင်ရမယ်လက်ဘင်းအရင်ကနေရင်ဘတ်ထဲကိုဖောက်ဝင်ရင်ခေါင်းထဲမှာမှွင်နှောက်ရှုရေပုံးနေရာရေလက်နဲ့မှွေနေသလိုရင်ခေါင်းထဲမှာစိတ်နဲ့မှွေရင်ခေါင်းအနှံ့စိတ်ကိုဖြန့်ပြီးတော့ရှုရင်ဘတ်အယိုးတွေချင်းစီတွေကြွက်သားတွေလည်းမလွတ်စင်နဲ့ထိုးဖောက်ရှုပေါ်တဲ့ဝေနာတိတိပင်းသုံးသက်လိုက်အဲရွာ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 လှုပ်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 စစ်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 နဲ့ရှင်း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 တုတ်တုတ်တုတ်နေပါလားအိဆာလက္ခဏာပဲဒုက္ခမြင်လဲဒုက္ခလက္ခဏာပဲအနတ္တမြင်လဲအနတ္တပေါ့ရင်ကောင်းနေမှာမှွေနှောက်ရှုရင်ကောင်းနေမှာအနှံ့ရှုပြီးတော့အခုဝမ်းဘက်ထဲကိုဆင်းပေးဝမ်းပိုက်ထဲမှာမှွေနှောက်ရှုရေပုံးနဲ့ရေလက်နဲ့မှွေတယ်လို့စိတ်နဲ့မှွေပေးဝမ်းပိုက်ထဲမှာအနှံ့စိတ်ကိုမှွေပေါ်တဲ့ဝေနာတိနံရိုးတွေချင်းစီတွေနံရိုးကြွက်သားတွေစိတ်နဲ့ဖြန့်နေတယ်များဖြန့်ဖောက်နေတယ်များဖောက်ရှုပေါ်တဲ့ဝေနာတိဝမ်းပိုက်ထဲမှာမှွေနှောက်ရှုပေးရှုတဲ့နံနဲ့အရှုခံရုပ်နဲ့စုံတိုင်းစုံတိုင်းတဖွာဖွာတလှုပ်လှုပ်တရှင်ရှင်တတုတ်တရွရွတဆစ်စစ်ပေါ်ရဲဝေနာတိပြေလာနဲ့သုံးသက်လိုက်ပေါ့အိဆာဒုက္ခအနတ္တဝမ်ဘက်ထဲမှာမှွန်နှောက်ရှုဟူခါဘိုင်ုံဆင်းပေးတင်မဆုံအယိုးတွေချင်းစီတွေတင်ပါအသားတွေစိတ်နဲ့ဖြန့်နေတယ်များဖြန့်ဖောက်နေတယ်များဖောက်ရှုခါအုပ်ပိုင်းအနှံ့စိတ်ကိုဖြန့်ပြီးရှုခါအုပ်ပိုင်းအနှံ့ရှုဟိုပေါင်ရိုးတဲ့ဝင်ပေးပေါင်အယိုးချင်းစီအကျော်ပေါင်ရဲ့ကြက်သားတွေစိတ်နဲ့ဖြန့်နေများဖြန့်ဖောက်နေများဖောက်ပေါင်နှစ်ဖက်ကိုထိုးဖောက်ရှုပေါ်တဲ့ဝေနာတိပင်းသုံးသက်
နေစာပဲဒုက္ခပဲအနတ္တပဲတစ်ခုနဲ့သုံးသပ်ပါရှုနေပါပေါင်းနေရမှာထုတ်ဖောက်ရှုနေပါပေါင်းနှစ်ဖက်ကိုဒူကောင်းနှစ်ဖက်ကိုရှုပါပေါ်တဲ့ဝေနာသိပါဒူကောင်းနှစ်ဖက်ကိုရှုဒီပြင်သုံးသပ်ပေးပါခုခြေသလုံးရိုးတဲ့ကိုဖောက်ဝင်ပေးပါခြေသလုံးအယိုချင်းစီအကြောခြေသလုံးကြွက်သားတွေစိတ်နဲ့ဖြန့်နှံများဖြန့်ဖောက်နှံများဖောက်ရှုခြေသလုံးနေရာမှာရှုထိုးဖောက်ရှုခြေကျင်းဘက်ကိုရှုပေးခြေကျင်းဘက်မှာရှုပေါ်တဲ့နေရာတိပေါ်တဲ့ဝေနာတိတိပြင်သုံးသပ်ခြေဖနှောင့်အယိုးလေးဝင်ပေးခြင်းစီလေးရှုခြေဖနှောင့်အယိုးစစ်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 ရွာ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 လှုပ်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 တစ်ခုမို့တစ်ခုပေါ်နေမှာဦးခြေကုံယိုးလေးဝင်ပေးခြေကုံအယိုးထဲမှာခြင်းစီလေးရှိတယ်အောင်ကြောလေးရှိတယ်ထိုးဖောက်ရှုခြေကုံယိုးပေါ်ရဝင်နာတိတိပင်သုံးသက်ခြေချောင်းလေးတွေဝင်ပေးခြေမခြေညိုခြေကလေးခြေတကြွခြေတန်းအဲခြေချောင်းလေးတွေအလဲမှာအောင်ခြင်းစီတွေရှိတယ်အောင်ကြောတွေရှိတယ်ထုတ်ဖောက်ရှုခြေချောင်းလေးတွေရှုအဲမှာစစ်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 ရွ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 ရှင်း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 တုတ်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 တခုမို့တခုပေါ်မှာပေါ်တဲ့ဝေနာတိတိပင်သုံးသပ်ခြေချောင်းလေးတွေမှာရှုခြေဘောအသားကိုရှုခြေဘောအသားမှာစိတ်ကိုဖြန့်ပြီးတော့ရှုစစ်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 ရွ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 ခြေဘောတစ်ခုလုံးရှုခုခြေဘောရဲ့အလဲကောင်းနေစိတ်ကိုဖောက်ထွက်လိုက်ဖောက်ထွက်ပြီးတော့အဲ့ဖောက်ထွက်တဲ့နေရာပဲပြန်ဝင်ဒီခြေဘောအသားကိုပဲပြန်ရှုမယ်ပေါ်တဲ့ဝေနာတိတိပင်သုံးသပ်အနေစာဒုက္ခအနတ္တတစ်ခုနဲ့သုံးသပ်ခြေဘောအသားနေရာမှာရှုခြေဘောနှစ်ဖက်စိတ်ကိုထိုးဖောက်နိုင်တယ်များထိုးဖောက်ရှုဦးခြေချောင်းလေးတွေကပြန်ဝင်ပြီးခြေမခြေညှို့ခြေကလေးခြေတကြွခြေတန်းခြေချောင်းလေးတွေထိတ်ကနေပြန်ပြီးတော့စိတ်ကိုဖောက်ဝင်လိုက်ခြေချောင်းလေးတွေနဲ့မှရှုခြင်းစီတွေအာုံကြောတွေရှုခြေကုံရိုးတဲ့ဝင်ပြီးခြေကုံအယိုးခြင်းစီအောင်ကြောတွေရှုခြေဖနှောင့်နေရာရှုခြေဖနှောင့်အယိုးတွေရှုခြင်းစီတွေရှုခြေချင်းဝက်ကိုရှုခြေချင်းဝက်ကိုရှုခြေသလုံးနဲ့ပြန်ဝင်ပေးခြေသလုံးအယိုးခြင်းစီကြော်ရီခြေလုံးကြွက်သားတွေထိုးဖောက်နေတယ်များထိုးဖောက်ပြီးရှုဖြန့်နေတယ်များဖြန့်ဖောက်နေတယ်များဖောက်ရှုတဲ့နံနဲ့အရှုခံရုပ်နဲ့ဆုံနိုင်ဝေနာတွေတဖွာဖွာတလှုပ်လှုပ်တစစ်စစ်တရွရွတရှင်ရှင်တသုတ်သုတ်ပေါ်တယ်ပေါ်တဲ့ဝေနာတိတိပင်သုံးသပ်လိုက်ပါအနေစာပဲဒုက္ခပဲအနတ္တပဲခြေလုံးနှစ်ဖက်ကိုရှုထိုးဖောက်ရှုအပေါ်တက်လာခဲ့ဒူကောင်းနေရာကိုရှုပေါ်တဲ့ဝေနာတိတိပင်သုံးသပ်ဒူကောင်းဦးပေါင်ရိုးတဲ့ဝင်ပေးပေါင်ရဲ့အယိုးတွေခြင်းစီတွေအောင်ကြောတွေပေါင်ရဲ့အယိုးမှာခြင်းစီတွေရှိတယ်ထိုးဖောက်ရှုပေါင်ရဲ့ကြက်တကြက်သားတွေစိတ်ကိုဖြန့်နိုင်များဖြန့်ဖောက်နိုင်များဖောက်ပေါင်နှစ်ဖက်မှာထိုးဖောက်ပြီးရှုနေပေါ်တဲ့ဝေနာတိတိပင်သုံးသပ်လိုက်အပေါ်တက်လာခဲ့ပေါင်းနှစ်ဖက်ကိုထိုးဖောက်ရှိရှုဒ
ဟိုခောက်ပန်ဝင်ပေးတင်မဆုံအယိုးတဲ့ဝင်အယိုးတဲ့ချင်းစီတွေရှုတင်မအသားတွေစိတ်နဲ့ဖြန့်နိုင်များဖြန့်ဖောက်နိုင်များဖောက်ရှုခောက်ပန်အနှံ့ပေါ်တဲ့ဝင်နာတိပင်သုံးသက်ကို1 byte ထဲဝင်ပေး1 byte ထဲမှာမှွေနှောက်ရှုရေပုံးနဲ့ရေလက်နဲ့မှွေနေတယ်လို့စိတ်နဲ့မှွေပေး1 byte အနှံ့ပေါ်တဲ့ဝေနာတိတိပင်သုံးသက်နံရိုးတွေလက်ရှုနံရိုးတွေချင်းစည်းတွေနံရိုးကြွက်သားတွေစိတ်နဲ့ဖြန့်နိုင်များဖြန့်ဖောက်နိုင်များဖောက်1 byte အနှံ့ရှုပြင်းရင်ကောင်းနဲ့ဝင်ပေးရင်ကောင်းနဲ့မှွေနှောက်ရှုရေပုံးနဲ့ရေလက်နဲ့မှွေနေသလိုစိတ်နဲ့မှွေပေါ်တဲ့ဝေနာတိတိပင်သုံးသက်ရင်ဘတ်အယိုးတွေချင်းစီတွေရင်ဘတ်ကြွက်သားတွေမလွတ်စင်နဲ့ထိုးပေါက်ရှုဖြန့်နိုင်သမျှဖြန့်ဖောက်နိုင်သမျှဖောက်ရင်ကောင်းနဲ့မှွေနှောက်ရှုလေပင်အရင်ကအချိုင်လေးနေရာနေပြန်စစ်ကိုဖောက်ထွက်လိုက်လက်ချောင်းလေးတွေအထစ်ကိုပြန်ဝင်လေပင်အရင်ကအချိုင်လေးနေရာနေတော့စစ်ကိုဖောက်ထွက်ပြီးတော့လက်ချောင်းလေးတွေထက်ကလက်မလက်ညှိုးလက်ကလေးလက်တကြွယ်လက်သန်းအဲလက်ထစ်ကလေးနေနေစစ်ကိုဖောက်ဝင်ပြီးတော့လက်ချောင်းလေးတွေထဲမှာရှုလက်ချောင်းလေးတွေထဲမှာချင်းစီလေးရှိတယ်အာဝန်ကြောတွေထိုးဖောက်ရှုလက်ခုံရိုးရှုလက်ခုံအယိုးချင်းစီအကြောအကုန်ရှုလက်ဖွာအသားတွေကိုရှုလက်ကောက်ဝက်ကိုရှုလက်ကောက်ဝက်ကိုရှုလက်ဖြန့်နဲ့ပြန်ဝင်ပေးလက်ဖြန့်အယိုးချင်းစီအကြောလက်ဖြန့်ကြွက်သားတွေစိတ်နဲ့ဖြန့်နေများဖြန့်ဖောက်နေများဖောက်ရှုအပေါ်တက်လာခဲ့လက်ဖြန့်ယူအနှံ့လက်ဖြန့်နှစ်ချောင်းလုံးစိတ်နဲ့ဖောက်ထိုးဖောက်ရှုဖြန့်နေများဖြန့်ပေါ်တဲ့ဝေနာတိတိပင်သုံးသက်လက်ဖြန်ယူနှစ်ဖက်ကိုရှုလက်ဖြန်နှစ်ဖက်ဒရောင်စစ်ကိုရှုပေါ်တဲ့ဝေနာတိတိပင်သုံးသက်ဒရောင်စစ်လက်မောင်းနဲ့ပြန်ဝင်ပေးလက်မောင်းအယိုးချင်းစီအကြောလက်မောင်းကြွက်သားတွေစိတ်နဲ့ဖြန့်နေများဖြန့်ဖောက်နေများဖောက်ရှုပြီးတော့ပေါ်တက်လာပေါ်တဲ့ဝေနာတိတိပင်သုံးသက်အိစပဲဒုက္ခပဲအနတ္တပဲလက်မောင်းနှစ်ဖက်ကိုရှုပေါ်တက်လာခဲ့ပခုံးနဲ့ဖောက်ဝင်ပခုံးအယိုးချင်းစီပခုံးကြွက်သားတွေစိတ်နဲ့ဖြန့်နိုင်များဖြန့်ဖောက်နိုင်များဖောက်ရှုပခုံးနှစ်ဖက်ကိုစိတ်နဲ့ထိုးဖောက်ရှုပေါ်တဲ့ဝင်နာတိပင်သုံးသက11နဲ့ဝင်ပေး11လက်ချောင်းရိုးချင်းစီအကြောတွေ11ကြွက်သားတွေစိတ်နဲ့ဖြန့်နိုင်များဖြန့်ဖောက်နိုင်များဖောက်ရှု11နေရာမှာထိုးဖောက်ရှုပေါ်တဲ့ဝေနာတိပင်သုံးသက်လက်ခန္ဓာကိုယ်တနေရာမှာနာကျင်ကြိုက်ခဲတဲ့ပြင်းထန်တဲ့ဝေနာပေါ်ရင်ဓာတ်ရက်ရှုခြင်းလက်ရှုအဲဒီဝေနာရုပ်ရုပ်မှာပေါ်တဲ့ဝေနာနာအပြင်းနဲ့ရှုဝေနာတက်တာမှာပြန်လှုပ်ခုနမူလအလုပ်ကိုဝေနာသိပ်ပြင်းထန်လို့မရှုနိုင်လဲလက်လူရှုလဲသူ့မပြည့်နေတော့အဲ့ဒါဆိုရင်တော့အာနာပါနပဲပြန်လို့အာနာပါနဒီဆွဲစုံရဆေးဖြစ်ပါတယ်စိတ်တွေရှုထွေးသွားတယ်လို့လည်းကောင်းဝေနာမနိုင်တဲ့အခါမှာလည်းကောင်းဒီနာသီးဝမှာပဲပြန်ရှုပါပြီးတော့မှစိတ်တွေငြိမ်သွားပြီဝေနာလည်းငြိမ်သွားပြီဆိုမှမူလအလုပ်ပြန်လို့ညံပါပါအလုပ်လို့ဝိပဿနာအလုပ်ဆိုတာညံလို့ခါတ
တစားကန်းလုံးလို့မရဘူးညံနဲ့စဉ်းစားပြီးတော့လုပ်ရတာလက်ပင်ရှုဦးကောင်းနဲ့ပြန်ဝင်ပေးဦးကောင်းနဲ့မှမှွေနှောင်းရှုရေပုံးနဲ့ရေလက်နဲ့မှွေတယ်လို့ဦးကောင်းအနှံ့စိတ်ကိုဖြန့်ပြီးတော့မှွေနှောင်းရှုရှုတဲ့နန်းနဲ့အရှုခံရုပ်နဲ့စုံတိုင်းဝေနာပေါ်တယ်တဖွားဖွားတလှုပ်လှုပ်တချင်ချင်းတတုတ်တုတ်တရွရွတစစ်စစ်ပေါ်တဲ့ဝေနာတိပြင်းသုံးသက်လာဦးကောင်းအနှံ့ရှု၃ရက်စခန်း၅ရက်စခန်းနေမှာဆိုတော့အဲ့မှာအသေးစိတ်ရှုရတော့မှာပေါ့မျက်လုံးနေရောနှာခေါင်းနေရောနှရွက်တွေအကုန်ရှုရမှာအခုကတော့အကြမ်းမြင်ရှုစခန်းဝင်တဲ့အချိန်တော့ကြောရိုးတွေလည်းအကုန်ရှုရမှာကြောရိုးတွေဖောက်ရှုဒါတွေအကုန်လုံးခန္ဓာကိုယ်အနှံ့စိတ်ကိုဖြန့်ပြီးတော့ရှုနေရမှာဦးကောင်းနေမှာမှွေနှောင်းရှုဦးကောင်းနေဖောက်ထွက်မယ်ယောဂီဝင်တဲ့နေရာပြန်ဖောက်ထွက်နှာသီးဝဝင်နှာသီးဝပြန်ထွက်အပေါ်နှုတ်ခမ်းဝင်အပေါ်နှုတ်ခမ်းနှာဖူးဝဝင်နှာဖူးဝနေပြန်ထွက်ဦးကောင်းငယ်ရစ်ကနေဝင်ငယ်ရစ်ကပြန်ထွက်ထွက်ပြီးတော့ကိုယ်ရှုွက်ထဲမှာပြန်ဝင်ယောဂီတတ်မှတ်ရတဲ့ရှုွက်ထဲမှာအရှုွက်နေရာလေးမှာအဆက်ကလေးတတ်မှတ်ပြီးအောင်ဆုဆိုင်ရှုရှုပြီးတော့မှအဲ့လိုရိတ်တာမှာတကယ်လို့ရက်ရှိစခန်းဝင်တဲ့ခါကျနေအဲ့ဒီကငယ်ရစ်ကနေပြီးပဲဖြစ်ဖြစ်နှာသီးဝပဲဖြစ်ဖြစ်တခါလေခန္ဓာကိုယ်တစ်ခုလုံးတခါပြန်ဖောက်အဲ့လိုပြန်လှုပ်ရမှာဦးကောင်းနေခြေဘွားခြေဘွားနေဦးကောင်းနေခြေဘွားခြေဘွားနေဦးကောင်းအပြန်ပြန်အလှန်လှန်ရှုလိုက်တခါတစ်ချက်ထဲနဲ့ခန္ဓာကိုယ်တစ်ခုလုံးဒုယုတ်ပေါက်ရှုလိုက်တစ်ချက်တစ်ချက်အဲ့လိုဒုယုတ်ပေါက်ရှုတခါရှုပြီးတော့တခါခန္ဓာကိုယ်အနှံ့စိတ်ကိုပြန်ဖြန့်ပြီးတော့ငရေဦးကောင်းနေခြေဘွားခြေဘွားဦးကောင်းအပြန်ပြန်အလှန်လှန်ရှုနေမယ်နောက်တစ်ခါတစ်ချက်လည်းရှုချလိုက်ဒုယုတ်ပေါက်အဲ့လိုကျင့်နေရမှာအဲ့လိုကျင့်နေအချင်းကြောက်တုံးကြီးကိုခဲနဲ့ကြောက်တုံးကြီးကိုအင်မနာမာတဲ့ကြောက်တုံးကြီးကိုတူနဲ့အကျိန်အသိအသန်းထုတ်လိုက်တော့ကြောက်တုံးကြီးအမှုန့်ဖြစ်သွားသလိုခန္ဓာကိုယ်ကြီးကအမှုန့်တဖွာဖွာဖြစ်သွားမယ်တစ်ချက်တည်းရှုလိုက်တဲ့အခါခန္ဓာကိုယ်တစ်ခုလုံးဟာဖွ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 ာလှုပ်တဲတောင်ကြီးပြိုကျသလိုတစ်ခါတည်းဖွာကနေဆိုဖြစ်သွားမယ်အဲ့ဒါဘင်္ဂဉဏ်ရတာအဲ့ဘင်္ဂဉဏ်ရပြီဆိုရင်ယောဂီတော်တော်ခီးပေါက်ပြီဝိပဿနာလမ်းမှာတစ်ဝက်လောက်ခီးပေါက်သွားပြီအဲ့ဘင်္ဂဉဏ်ရသွားပြီဆိုမှတခါအဆက်နေရာလေးကိုပြန်ရှုရတော့မယ်။ဘင်္ဂဉဏ်ကြည်ပြီဆိုမှအဆက်နေရာလေးကိုနာနှာသီးဝမှာဆိုနှာသီးဝအပေါ်နှောကန်းဆိုအပေါ်နှောကန်းငယ်လေးဆိုငယ်လေးအဲ့နေရာမှာမှရှုရကတခါတည်းကြုံလိုက်မယ်။အဖျားလောက်နေရာလေးကြုံလိုက်ရမယ်။အဲ့အဖျားလောက်နေရာလေးရောက်အောင်ရှုနိုင်ပြီဆိုရင်အဲ့အဖျားလောက်နေရာလေးကနေပြီးတော့ခန္ဓာကိုယ်ကနာအမှုံနေဖြစ်နေတဲ့နေရာနေအမှုံနေတမှုံထွက်လာလိမ့်မယ်။အဲ့အမှုံနေတမှုံကိုပဲပေါ်လိုက်ပြောက်လိုက်ဖြစ်နေတာကိုကြည့်။အဲ့ပေါ်လိုက်ပြောက်လိုက်ကဒါဖြစ်လိုက်ပြက်လိုက်ပဲ။အဲ့တော့ဖြစ်ပြက်ဖြစ်ပြက်ဖြစ်ပြက်အဲ့တော့မှဖြစ်ပြက်အစ်စ်ကိုမြင်တာအရန်မြန်လာအဲ့နေရာရောက်ဖို့ရန်ကြိုးစားရတာဖြစ်ပြအစ်စ်ကိုမြင်အောင်အဲ့တော့ရုပ်ကဖြစ်ပြကိုမြင်ရင်နာန်ရဲ့ဖြစ်ပြကလည်းဒါခံမှန်းလို့ရပါပြီနာန်က18ဆမြန်လာရုပ်တဲ့ဆိုင်အဲ့တော့ဖမ်းခက်တယ်အဲ့တော့ရုပ်ကိုအရင်ကြည့်ရတယ်ရုပ်အမှုံလေးကတမှုံကပေါ်လိုက်ပြောက်လိုက်ဖြစ်လာပြီအဲ့တမှုံလေးပေါ်လိုက်ပြောက်လိုက်ဖြစ်လာဖို့တမှုံလေးထွက်လာဖို့ဆိုတာအဖျားလောက်နေရာကိုရောက်အောင်ရှုနေမှရတာယောဂီရနော်ကြိုးစားရှုအခုကတော့ဒါရသလောက်ပဲလို့ဟုတ်အဲ့ဒါဈေးတာမှာရက်ရှိဝင်တော့ငယ်လေးကနေခြေပွားနေငယ်လေးအပြင်းပြင်းအလှန်လှန်ရှုလိုက်တစ်ချက်တည်းရှုချလိုက်အဲ့လိုတစ်ချက်တစ်ချက်ဒူးရုပ်ပေါက်ခန္ဓာကိုယ်ကိုထိုးချောက်ထိုးဖောက်ရှုလိုက်အဲ့တော့ဘင်ကညံရတယ်ဆိုတော့ခန္ဓာကိုယ်တစ်ခုလုံးအမှုံနေအပြည့်ဖြစ်သွားတယ်အဲ့တော့ဘင်ကညံအနုမှာဆိုရင်ခန္ဓာကိုယ်ရဲ့ပုံတံရှိသေးတယ်ဘင်ကညံအရင်ရောက်သွားရင်ခန္ဓာကိုယ်ကြီးကပုံတံမှာပျောက်ပြီးအမှုံအလိုကြီးဖြစ်သွားမှာအဲ့နေရာရောက်အောင်စူးစမ်းရှုရတယ်ဒါပညာတွေအကုန်ပေးလိုက်တာပဲရောက်ပြီနော်အခုရှုွက်နေရမှာပဲနေပြီးရှုနေပါငရိတ်မှာဆိုငရိတ်နာသီးဝဆိုနာသီးဝအပေါ်နှုတ်ခမ်းဆိုအပေါ်နှုတ်ခမ်းအရှုွက်နေမှာအဆက်ကလေးတတ်မှတ်ပြီးတော့ရှုနေရမှာအဲ့နေရာလေးကိုအာရုံစုဆိုင်ပြီးရှုတဲ့နန်းနဲ့အရှုခံရုပ်နဲ့ဆုံတဲ့နေရာလေးမှာပွားလှုပ်၃ရှိရစ်အဲ့ဒါလေးကိုတိပြီးတာနဲ့နောက်ကသုံးသပ်အနေစာပဲဒုက္ခပဲနာကတာပဲသုံးသပ်ပြီးတော့နေအခုရှုွက်ထဲမှာနေပါစူးစမ်းရှုစေရှိရှိနဲ့ဇွဲရှိရှိနဲ့အောင်ဆူဆိုင်မှုအလုံးအပြည့်နဲ့အလုံးလုံးနေ
စိတ်တွေပြန့်လင်းလာတယ်အိတ်ချင်လာတယ်ဆိုရင်အာနာပါနဝင်လေထွက်လေကိုနည်းနည်းပြင်းပြင်းရှုပေးတမာတိပြန်ပြီးတက်လအောင်လုပ်အရင်ပြင်းထန်တဲ့နာကျင်ကြိုက်ခဲ့တဲ့ဝေဒနာတွေပေါ်လာရင်ရုပ်မှာပေါ်တဲ့ဝေဒနာကိုနာငါအပြင်းနဲ့ရှုရုပ်နဲ့နာနဲ့ကွဲရနေမှာဖြစ်မှာယောဂရုပ်တတနာနံတတခွဲရှုမှာဖြစ်မှာသောဘေမညာစိစိနာလောခင်ကတဲမြပွင့်ကုန်ကြတာဖရသာသနာခေအခါဝဲလူရွာနေ၌နင်ကြုံကြိုက်လဲအမိုက်မချွေအလိုက်နေ၍အခြေမကြည့်အချီးနီးလင်ရေးရီရောင်တောင်ခုတိုင်အောင်ဒီတန်းကောင်လာွယ်တော့လည်း၌ရှင်းနေပတ်လုံးအပြည့်ဖုံးဒီမိုးလုံးတိမ်တိုက်လျှက်မကြိုက်တာအမိုက်အပြအင်းလေးပါတဲ့နင်ကရာထောင်မကမောင်ဤလူပေါင်းလူရွာသာသနာ၌ကျမတော်၍ယခုတွေ့လဲအလိမလွဲ့အများနဲ့လင်မိုင်မြဲနေနေမိုက်ဆရွှင်ဤမျက်မြင်လောကဤဘဝကဒုက္ခဆင်းဆင်းချမ်းသာကင်းဤသေးမင်းအစာနင့်ခန္ဓာကိုတဏဘလူအမှောင်ပူ၍အယူပြင်းပြင်းနင့်ကိုထင်၏နင်နဲ့မဆိုင်နင်ပိုင်မဟုတ်နင့်ရုံနင့်နံနင့်တန်တန်ကိုနင်ညာမစုအပေါ်ဖြူ၍မူးမူးမေးမေးအများလေးဖြင့်နေ့ရဲ့အပုံလွန်ခဲ့တုံပြီအာယုံဝိထုမိစာစုကိုမှုမှုရရနင်အားကြလဲဓမြသေးမင်းသူတက်တွင်ကမငင်းဆန္ဒနင့်ခန္ဓာသည်ပြပုံအပြည့်ဖြစ်လို့နေပြီရီရီရတာသေးရသွားလဲတရားမကြွယ်အထုတ်ငယ်လျက်အပေစခန်းသွားမြဲလန်း၌တံပန်းဟဟိုက်တဆိုင်ငယ်ငယ်တညင်ညုံညုံဆင်းရဲပေါ်လျက်ထူထူဘဝအနန္တလျင်အစမဆုံးအများထုံးဒီအနှုံးမပြအောက်နန္ဒရဝဲတသက်နွယ်နွယ်အမြင့်တွယ်သူအပေထိုးသူဥဒ္ဓဟုသည်နင်လိုလူမိုက်သွာလန်းဒီနင်လိုလူမိုက်သွာလန်းဒီနာမရူပပရိစေတံတာပစ္စယပရိကံတန်တာပတနာဥဒိယဘေယညာနင်းစာဘင်္ဂကံဘေယညာနံအာဒီနဝညာနင်းစာနေပြီတံအထမုံစီတုကမြတံပရိသင်္ခံသင်္ခါရုပက္ခကံအနုလောမင်းစာဂောတရာဘုမြတ်ကညာနံဖလန်တထပစ္စဝကနံညာဏတိတိလောကံမပိကေနစီအဒေတိယသာသနိကေညာနိမေတောထတုတရေဒေဒေတာရံပဝတရံဗုဒ္ဓံတိဟတရံနာမေဒုက္ခိအရဏံပရိဟရန္တုဒုက္ခိအတ္တနံပရိဟရန္တုဒုက္ခိအတ္တနံပရိဟရန္တုယောဂီများအားလုံးတန်တရာဝတ်ဆင်းရဲ့နှုံအတွင်းယုံထွက်နိုင်တဲ့ပုဂ္ဂိုလ်များဖြစ်ကြပါစေ။တာဓုတာဓုတာဓုခဏလေးတက်တော့တက်တာနေခြေတော့ဒီပိုင်ဖြီးပြီးတော့တက်တော့တက်တာနေနော်မြတ်တာပို့အမြဝေရအောင်မြတ်တာပို့အောင်ကျွန်တော်တို့ယောဂီတွေအားလုံးစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းပြည့်စုံကြပါစေနှလုံးစိတ်ဝမ်းအေးကြပါစေတန်တရားဝတ်ဆင်းရလုကင်းကြပါစေကျွန်တော်တို့ရဲ့အမိအဖတွေအားလုံးစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းပြည့်စုံကြပါစေနှလုံးစိတ်ဝမ်းအေးကြပါစေတန်တရားဝတ်ဆင်းရလုကင်းပါစေကျွန်တော်တို့ရဲ့ဆရာသမားတွေကျေးဇူးရှင်တွေအားလုံးစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းပြည့်စုံကြပါစေနှလုံးစိတ်ဝမ်းအေးကြပါစေတန်တရားဝဆင်းလုကင်းကြပါစေကျွန်တော်တို့ရဲ့ရွှေမျိုးမိတ်ဆင်တို့မိတ်ဆွေသင်္ခါအပေါင်းအားလုံးစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းပြည့်စုံကြပါစေနှလုံးစိတ်ဝမ်းအေးကြပါစေတန်တရားဝဆင်းလုကင်းကြပါစေတန်တရားဝဆင်းလုကင်းကြပါစေကျွန်တော်တို့ရဲ့ကိုယ်ဆောင်နာတွေအိမ်ဆောင်နာတွေကျောင်းဆောင်နာတွေရွာဆောင်နာတွေရပ်ွက်ဆောင်နာတွေမြို့ဆောင်နာတွေတောဆောင်နာတွေတောင်ဆောင်နာတွေ
တမာရီဝါဆောင်းနေနာမေတော့ပေါင်းတော့အတွင်း30ခန်းမြင်းအပြင်30ခန်းမြင်းလောကဘာလာဆောင်းနာမင်းကြီးစတူမာရီနာမင်းကြီးတကြပြမှာအထူးပဲမှာယမမင်းနဲ့မန္တန်မင်းနဲ့တိုက်ချုပ်ဖို့တော့နဲ့ရွှေတော်ရှစ်တောင်းမြို့တော်ပေါင်းအားလုံးစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းပြည့်စုံကြပါစေနှလုံးစိတ်ဝမ်းအေးချမ်းပါစေတန်တရားကိုဆင်းရဲလိုခြင်းကြပါစေတာနာရောဆောင်းနာမင်းကြီးနဲ့နမျက်နှာကောင်နာအပေါင်းစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းပြည့်စုံကြပါစေနှလုံးစိတ်ဝမ်းအေးချမ်းပါစေတန်တရားကိုဆင်းရဲလိုခြင်းကြပါစေဗုဒ္ဓဂယာမှာဆောက်မဟာဘုရိုလ်စီရမြယူထင်းထင်းဆောက်ချောက်ပြီးတဲ့နတ်မြတ်နာကောင်နာအပေါင်းစိတ်ချမ်းသာခြင်းကိုယ်ချမ်းသာပြည့်စုံပါစေနှလုံးစိတ်ဝမ်းအေးချမ်းပါစေတန်တရားကိုဆင်းရဲလိုခြင်းကြပါစေယောဂဇောဘုံမဇောအဂတဇောနာမင်းအပေါင်းစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းပြည့်စုံပါစေနှလုံးစိတ်ဝမ်းအေးချမ်းပါစေတန်တရားကိုဆင်းရဲလိုခြင်းကြပါစေကျွန်တော်တို့အိမ်တွေကိုစောင့်ကြနေတဲ့နတ်မြတ်နာကောင်နာအပေါင်းနဲ့စိတ်ချမ်းသာခြင်းကိုယ်ချမ်းသာပြည့်စုံကြပါစေနှလုံးစိတ်ဝမ်းအေးချမ်းပါစေတန်တရားကိုဆင်းရဲလိုခြင်းကြပါစေကျွန်တော်တို့ရဲ့ရက်ွက်ကိုစောင့်ရှောက်နေတဲ့နတ်မြတ်နာကောင်နာအပေါင်းစိတ်ချမ်းသာခြင်းကိုယ်ချမ်းသာပြည့်စုံပါစေနှလုံးစိတ်ဝမ်းအေးချမ်းပါစေတန်တရားကိုဆင်းရဲလိုခြင်းကြပါစေကျွန်တော်တို့ရဲ့မြို့တွေကိုစောင့်ရှောက်နေတဲ့ပုဂ္ဂိုလ်ရဲ့စိတ်ချမ်းသာခြင်းကိုယ်ချမ်းသာပြည့်စုံပါစေနှလုံးစိတ်ဝမ်းအေးချမ်းပါစေတန်တရားကိုဆင်းရဲလိုခြင်းပါစေကျွန်တော်တို့ရဲ့တိုင်းနိုင်ငံကိုစောင့်ရှောက်နေတဲ့စိတ်နတ်မြတ်နာကောင်နာအပေါင်းစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းပြည့်စုံကြပါစေနှလုံးစိတ်ဝမ်းအေးချမ်းပါစေတန်တရားကိုဆင်းရဲလိုခြင်းပါစေတိုင်းပြည်ကိုစီမံအုပ်ချုပ်နေတဲ့အစိုးရအဖွဲ့ဝင်အားလုံးစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းပြည့်စုံပါစေနှလုံးစိတ်ဝမ်းအေးချမ်းပါစေတန်တရားကိုဆင်းရဲလိုခြင်းပါစေမြန်မာပြည်မှာရှိတဲ့နှလုံးမြန်မာသူတော်အောင်စိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းပြည့်စုံပါစေနှလုံးစိတ်ဝမ်းအေးချမ်းပါစေတန်တရားကိုဆင်းရဲလိုခြင်းပါစေအာရှတိုင်းမှာရှိတဲ့ရဟန်းရှင်တို့နှလုံးမြန်မာသူတော်အောင်စိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းပြည့်စုံပါစေနှလုံးစိတ်ဝမ်းအေးချမ်းပါစေတန်တရားကိုဆင်းရဲလိုခြင်းပါစေဒီကဘာကြီးမှာရှိတဲ့ရဟန်းရှင်တို့နှလုံးမြန်မာသူတော်အောင်စိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းပြည့်စုံကြပါစေနှလုံးစိတ်ဝမ်းအေးချမ်းပါစေတန်တရားကိုဆင်းရဲလိုခြင်းပါစေဒီစัจ java လာအတွင်းမှာရှိတဲ့နတ်လူမြန်မာတို့အပေါင်းစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းပြည့်စုံကြပါစေနှလုံးစိတ်ဝမ်းအေးချမ်းပါစေတန်တရားကိုဆင်းရဲလွတ်ကင်းပါစေစัจ java လာအနှံ့မှာရှိတဲ့နတ်လူမြန်မာတို့အားလုံးစိတ်ချမ်းသာခြင်းကိုယ်ချမ်းသာပြည့်စုံပါစေနှလုံးစိတ်ဝမ်းအေးချမ်းပါစေတန်တရားကိုဆင်းရဲလွတ်ကင်းကြပါစေကျွန်တော်တို့စัจ java လာဤတရှိယနာဂံငွေတန်းအတွင်းမှာရှိတဲ့နတ်လူမြန်မာတို့အပေါင်းစိတ်ချမ်းသာခြင်းကိုယ်ချမ်းသာပြည့်စုံပါစေနှလုံးစိတ်ဝမ်းအေးချမ်းပါစေတန်တရားကိုဆင်းရဲလွတ်ကင်းပါစေနာဂံငွေရန်အနန္တမှာရှိတဲ့နတ်လူမြန်မာတို့အပေါင်းစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းပြည့်စုံကြပါစေနှလုံးစိတ်ဝမ်းအေးချမ်းပါစေတန်တရားကိုဆင်းရဲလိုခြင်းကြပါစေဝင်သက်ထွက်သက်ရှိတဲ့တို့ရာတွေဝင်သက်ထွက်သက်မရှိတဲ့တို့ရာတွေခန္ဓာကိုယ်ရှိတဲ့တို့ရာတွေခန္ဓာကိုယ်မရှိတဲ့တို့ရာတွေခန္ဓာကိုယ်မြင်ရတဲ့တို့ရာတွေမမြင်ရတဲ့တို့ရာတွေခန္ဓာကိုယ်ကြီးတဲ့တို့ရာတွေသေးတဲ့တို့ရာတွေရှည်တဲ့တို့ရာတွေပုတဲ့တို့ရာတွေခန္ဓာကိုယ်ဝတဲ့တို့ရာတွေပိန်တဲ့တို့ရာတွေခန္ဓာကိုယ်အလေလက်ရှိတဲ့ပုံစံတွေအားလုံးစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းပြည့်စုံကြပါစေနှလုံးစိတ်ဝမ်းအေးချမ်းပါစေတန်တရားကိုဆင်းရဲလိုခြင်းကြပါစေလူနာပြမှာတရားပေါ်မှာရှိတဲ့ယောက်ျားအလုံးစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းပြည့်စုံကြပါစေနှလုံးစိတ်ဝမ်းအေးချမ်းပါစေတန်တရားကိုဆင်းရဲလွတ်ကင်းကြပါစေလူနာပြမှာတရားပေါ်မှာရှိတဲ့မိမအလုံးစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းပြည့်စုံကြပါစေနှလုံးစိတ်ဝမ်းအေးချမ်းပါစေတန်တရားကိုဆင်းရဲလွတ်ကင်းကြပါစေလွတ်မြောက်ပြီးတဲ့အရိယာကြီးတွေစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းပြည့်စုံပါစေနှလုံးစိတ်ဝမ်းအေးချမ်းပါစေမလွတ်မြောက်သေးတဲ့အနာရိယာတွေစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းပြည့်စုံပါစေနှလုံးစိတ်ဝမ်းအေးချမ်းပါစေတန်တရားကိုဆင်းရဲလွတ်ကင်းကြပါစေမနုဿအာလုံးစိတ်ချမ်းသာခြင်းကိုယ်ချမ်းသာပြည့်စုံနှလုံးစိတ်ဝမ်းအေးချမ်းပါစေတန်တရားကိုဆင်းရဲလွတ်ကင်းပါစေအာမနုဿအာလုံးစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းပြည့်စုံကြပါစေနှလုံးစိတ်ဝမ်းအေးချမ်းပါစေတန်တရားကိုဆင်းရဲလွတ်ကင်းကြပါစေ32ပုံကျင်လေကုန်တဲ့လူနဲ့ပြမတော်ဝါဒီမှာမလွတ်မြောက်သေးတဲ့တန်တရားမလွတ်သေးတဲ့ပုဂ္ဂိုလ်ကြီးသစ္စာမသိသေးတဲ့ပုံကိုယ်တွေကိုကျွန်တော်တို့ကအလွန်တနာပါတယ်သူတို့တွေဟာတန်တရားရင်ကျောမှာမြုပ်ချီပေါ်ကြီးနဲ့စုံကြီးစံကြီးမျောနေကြအောင်မှာဖြစ်ပါတယ်တန်တရားရင်ကျောမှာမျောနေကြအောင်မှာဖြစ်ပါတယ်ဦးနာသေးသေးလေးနဲ့လည်းအကျဉ်းချင်းရင်ဆင်ကြအောင်မှာဖြစ်ပါတယ်လောကရာနေနဲ့လည်းအကျဉ်းချင်းရင်ဆင်ကြအောင်မှာဖြစ်ပါတယ်ကဆူဘေဇိုးကြီးတွေနဲ့လည်းရင်ဆိုင်ကြအောင်မှာဖြစ်ပါတယ်သူတို့ကျွန်တော်တို့အလွန်ပဲတနာမိပါတယ်အလွန်တနာကျင်တာပါတယ်တန်တရားကနေမလွတ်သေးတဲ့ပုံကိုယ်တွေသစ္စာမရှိသေးသစ္စာမသိသေးတဲ့ပုံကိုယ်တွေကျွန်တော်တို့အလွန်တနာပါတယ်သစ္စာတည်ဝါတဲ့ပုံကိုယ်တွေတန်တရားလွတ်မြောက်သွားတဲ့အရိယာကြီးတွေသူဂရိဘုံရောက်နေတဲ့ပုံကိုယ်တွေ
တမအာဇီယအဖြစ်ကြည်ပွားချမ်းသာနေတဲ့ပုံကိုယ်တွေအားလုံးတို့အတွက်ကိုတော့ကျွန်တော်တို့ကအလုံးမဲ့ဝမ်းသာမိပါတယ်တို့အတွက်ကျွန်တော်တို့ဝမ်းသာပါတယ်တစ္ဆာမတည်သေးတဲ့ပုံကိုယ်တွေအတွက်ကတော့ကျွန်တော်တို့အလုံးမဲ့တနာမိပါတယ်တနာမိပါတယ်ယနေ့ယခုကျွန်တော်တို့ပြောရတဲ့ဒါနကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်ဤသို့ကုသိုလ်အဖို့ပါကတော့ကျွန်တော်တို့ရဲ့ကိုယ်ဆောင်နဲ့အိမ်ဆောင်နဲ့ကျောင်းဆောင်နဲ့ရွာဆောင်နဲ့မြို့ဆောင်နဲ့တောဆောင်နဲ့တောင်ဆောင်နဲ့တို့နဲ့ကကျွန်တော်တို့ရဲ့အမိအဖအဖိုးအဖွားဆွေမျိုးညာတကမိတ်ဆွေတန်ခါတော်သာသမီတော်တော်သာသမီတွေအားလည်းကောင်းရွှေမြညာတကတွေအားလည်းကောင်းလောကဘာသာဆောင်နာမည်ရဲ့စုပ္ပန်နေတော်မြေတရားပြမှာအထုဘာမှာယမမင်းနဲ့မာနမင်းတို့လောင်းကောင်းတိုက်ချူဘိုတော်နဲ့ရွှေတော်ရှစ်တောင်းမြို့တော်ပေါင်းလုံးကောင်းတာနောင်ဆောင်နာမည်နဲ့နတ်ကောင်းနဲ့မြတ်နာပေါင်းလုံးအားလည်းကောင်းဘုဒ္ဓဂံမှာစောင့်ကြတဲ့နတ်မြတ်နာကောင်းနတ်ပေါင်းလုံးအားလည်းကောင်းယုတ်ကဇိုးဘုံမဇိုးအကတဇိုးနာမည်ပေါင်းလုံးအားလည်းကောင်းအားလုံးပုဂ္ဂိုလ်တွေနဲ့ကျွန်တော်တို့ရဲ့အဆောက်အဦတွေမှာရှိတဲ့နတ်နတ်လူပြည်မှာတို့အားဒီအားလုံးအမျှပေးဝဲတယ်အမျှခံတယ်အမြအမြအမြယူတော်မူကြခမညာတာဓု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 အမြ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 ယူတော်မူကြခမညာတာဓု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 အမြအမြအမြယူတော်မူကြခမညာတာဓုတာဓုတာဓုအားလုံးပုဂ္ဂိုလ်နဲ့ချမ်းသာကြပါချမ်းသာကြမ်းမှချမ်းသာကြပါစေယောဂီတွေချမ်းသာကြပါစေအားလုံးနောက်တစ်ပတ်မှပြန်တွေ့ကြမယ်နောက်တစ်ပတ်တောက်ကြမှာပြန်ပြီးတော့ဆုံကြမယ်ချမ်းသာကြပါစေချမ်းသာကြပါစေကနာကြပါယောဂီများအနာယူကြပါချမ်းသာ